နှောင်းမဲမင်္ဂလာပါရှင်။စာဖတ်ပြမယ် channel ကနေကြိုဆိုလိုက်ပါတယ်။ဒီနေ့ဖတ်ပြမှာတော့မဆန္ဒရဲ့ဂျင်းချင်းကျုပ်ကျုပ်ဂျင်းကျုပ်ကျုပ်ဆိုတဲ့စာအုပ်ပဲဖြစ်ပါတယ်။နောက်ထပ် audio book လေးတွေလည်းနားထောင်လို့ရအောင် subscribe button လေးကိုနှိပ်ထားပေးရနော်။ audio အစ်တင်တိုင်းလည်းတီးလို့ရအောင်ခေါင်းလောင်းပုံလေးကိုလည်းနှိပ်ထားဝင်မိနေအောင်နော်။တထားတွဲရခက်ဟာဟောင်းတွဲနေရမှာအစင်းရောင်တင်မောစင်းများပြက်ပြဲနေပေပြီးခေါမိုးရင်တုတ်ထားသောအဖျော်တင်မောစင်းများအမူဝါညင်းညင်းအယောင်တန်းနေသည်တွဲနေရံတွင်မြေပြူနှင့်ရေးထားသောကမြင်းမမိထလရွှေဟုသောစလုံးကခက်ပြားပြားခက်ဝါဝါဖြစ်နေပေပြီးအောက်ဖက်တွင်ရေးထားသောကိုလူမောင်မတ်တန်ရေးဟုသောစာရန်အမူအတန်ငယ်တစ်လွန်နေသေးသည်ရေးထားသည်မှာကြာပုံမရသည်ညနေဆိုတော့အနောက်ဖက်ကနေပူမှာပဲတလားဆွေရအရှိနောက်ကိုအသေးစားတွက်ချက်ကအရှိဘက်ခုံတွင်ထိုင်သည်သူထိုင်သောခုံကခက်နက်နက်ဖြစ်နေ၍နောက်တစ်ခုံပြောင်းထိုင်သည်အချိန်စောသေးသဖြင့်လူရှင်းသေးသည်စိတ်ကြိုက်နေရရွေးရွေးထိုင်နိုင်သည်သို့သောထိုင်မိပြီးမကြမီပင်လှလှဆွေသည်ဆက်ခနဲပြန်ထားမိသည်ထိုင်ကုန်တစ်သားပြားများအကြားမှနှစ်ချို့ဇဘိုးတို့ကအာရပါရတွက်လိုက်တော့ကြဖြစ်သည်ဒီကဘာလောကကြီးရဲ့မှာဇဘိုးတို့ခြေတို့ဆိုတဲ့တိဆုပ်ကောင်တွေဘယ်တော့များမှပြက်ကွယ်သွားပါမလဲမသိပါဘူး။ကျင်ချင်းနဲ့ရယ်အစ်စ်ထဲထားသောသတင်းစာဟောင်းတစ်စောင်ကိုဖြန့်ခင်းပြီးပြန်ထားလိုက်သည်။ဟလာဆိုရာတင်ငန်းကျွန်းရထားကိုအတော့အပြန်စီးနေသူဆိုတော့သတင်းစာခောက်ကလေးတစ်ခုကိုချင်းတော်တဲ့အမြဲထဲထားတတ်သည်။ဇဘိုးလွတ်သောခုံနဲ့တွေ့သောကိစ္စမရှိခုလိုခုံမျိုးနဲ့တို့ပါကသတင်းစာခောက်လေးကကောင်းကောင်းအသုံးကျသည်။တခါတရံအိုက်လုံးမကအိုက်လုံးလည်ရင်လဲထိုသတင်းစာကိုပင်ရက်တောင်လုံးရရက်ခဲရသည်အင်းရဖြာတွင်မှလည်းဂျပူးဆွဲနေပြီဘယ်ကနေဘလို့ရောက်လာရဲမသိဘူးမြေထားဘွားဂျပူးပဲပါလာတာဖြစ်ချင်းဖြစ်နေမှာဒါမှမဟုတ်ဟိုနေရာတွေရများလားဖလားဆွေရတွေ့ရင်မအီမသားဖြစ်လာသည်ရှက်စိတ်လုံးလုံးဝမ်းနဲ့အားငယ်စိတ်လုံးလုံးအမြင်မဖော်ပြတတ်သောစိတ်တစ်မျိုးဟာသူ့အတွေ့အကြုံတွင်ဆုံးကြီးဆန့်ကြီးပြေးလွှားနေသည်ဟုထင်မိလေသည်ရုပ်ကျရဲ့ချွေးပြန်လာ၍နဖူးပြန်မှချွေးကိုလက်ဖမိုးနဲ့ပုတ်သုံးလိုက်သည်ငါအခုဖြစ်နေတာကိုကိုနိုင်များသိရင်ဘလို့နေမှမသိဘူးကိုကိုနိုင်ကိုတတိယသည်ကိုကိုနိုင်သည်သူ၏အချစ်ဦးလှလှဆွေငယ်ငယ်မလိမ်မုံမလိမ်မာကလေးဘွားကအချစ်ဦးဖြစ်ပါသည်ကြားရကြားခဲ့ပါပြီကိုကိုနိုင်ကိုမတွေ့ရမမြင်ရသည်ပင်သုံးနှစ်ကျော်ကျော်လောက်ရှိပြီထင်သည်သို့သောလှလှဆွေကမနေ့တနေ့အဖြစ်ပြက်လို့ပင်ထင်မိသည်ခုပြန်တွေးလျင်ခုပြန်မိမျက်ရည်ဝဲရသည်အင်းသူကငါ့ကိုတွေ့ရင်တော့မှတ်မိချင်မှမှတ်မိတော့မှသူ့ဘဝမှာငါ့လိုကောင်းမလေးတွေဘယ်နှစ်ယောက်များရှိခဲ့တဲ့လဲမသိတာလှလှဆွေကပင်သက်ဆိုင်မိသည်ကိုကိုနိုင်သည်အုပ်စဘောရုပ်ချောပညာတတ်သောယာထုလက်ရှိတဦးဟုပင်အကြံဖြင်းဆိုရပင်မည်အုံနောက်ကိုအတော်အတန်အသုံးချသောမင်းကလေးမှန်သမျှကိုကိုနိုင်နဲ့တွေ့လျင်မစွတ်မီအားညွှတ်ချင်ချင်ဖြစ်ကြရသည်မစွတ်ဖန်းနဲ့ညွှတ်ချင်နေကြသူများပင်ရှိရာသူဟာအစွတ်ခံရသောကြောင့်ညွှတ်မင်ချင်းဖြစ်သည်ကိုတော့အပြစ်မတင်တင်ဟုလှလှဆွေထင်မိသည်သို့သောကိုကိုနိုင်ကိုသူချစ်ချင်းမှာအထက်ပါရေးချင်းများကြောင့်တော့မဟုတ်ပင်ထိုအရေးချင်းများမရှိလဲသူဟာချစ်မိပင်ဖြစ်သည်ကိုကိုနိုင်သည်သာမွေးငါးရောင်သူဖြစ်လျင်သူဟာဟိရဲ့အိုးကိုပျော်ပျော်ကြီးရွက်မိဖြစ်သည်ကိုကိုနိုင်ခြေလက်အင်ကမတမ်းမစွမ်းချွတ်ယွန်းလေလျင်ပင်သူဟာဝကြီးဝငယ်ပြုစုနေရန်ဝန်မလေးထိုထိုသောချစ်မြတ်နိုးခြင်းအထင်ကြီးခြင်းတွေ့တာခြင်းစသော1500တွင်928တွင်ရောထွေးလာသောအခါကိုကိုနိုင်ခေါ်သည်များလိုက်မိလေသည်ရုပ်ရှင်ယုံစားတော့ဆိုင်အင်းလျာစွာထို့နောက်သူတငယ်ချင်းအိမ်သို့မကြခဏဒါပါရထားလဲရင်ဇင်းကြံပေါ်မှာကောင်လေးတယောက်ကမိသည်အင်ကြီးနွမ်းနွမ်းပစိုးနွမ်းနွမ်းနဲ့အစီပြန်နေသောမျက်နာကခံညှို့ညှို့ဖြစ်နေသည်တင်ငန်းကျုံတိုးကြောင်လေးရောက်ပါလားရောက်မယ်လက်ချိန်ထွက်ပါလဲရင်4:35ကောင်ကလေးလှက်ထွက်သွားတော့သူ့လက်စအတွေ့အားခေါင်းထဲပြန်ဝင်လာသည်အတူနေကြပါစို့ကိုကိုရဲဟုပြောစဉ်ကမျက်နာမသာမယာရှိခဲ့ပုံကို၎င်းအတွေ့ပင်မခံတော့ပဲရှောင်နေပုံကို၎င်းသတင်းစာထဲမှာလက်ထပ်ပြီးစီးခြင်းကြောင့်ကြောင့်တွေ့တော့သူလူးနေအောင်ငိုခဲ့ရသည်များကို၎င်းဇတိုင်းတတိရလာသည်ကိုကိုနိုင်အချစ်ဦးကိုယူယူမှုမှုချစ်ခဲ့မိလေတော့သူ၏အသေးကို၎င်းနှလုံးကို၎င်းအသွေးသားကို၎င်းအလုံးစုံကိုပုံပြီးအနှင်းခဲ့မိသည်သို့သောကိုကိုနိုင်ကမူသူအားမြစ်တာအတူရောင်းမှတပါဘာဝမှပြန်မပေးခဲ့ပြီ
အခုလိုပဆိုင်နဲ့များပြန်ပြီးတွေ့ယူလိုက်ရရင်နည်းမှမဟုတ်ဘူး။လလဆွေကအန်ကျင်ရင်မိုက်မိုက်ကန်ကန်ယူယူနန်းနန်းတွေးမိသည်။ခုတော့လလဆွေတို့ကပါနေပြီဘသူ့ဝမအလကားမပေးတော့အင်းငွေနဲ့ကျင်းနဲ့ဆိုရင်တော့ဒါအယောင်းဝယ်လောက်တာပဲဘာဖြစ်သေးလဲကိုစီမငွေမရှိဘူးငွေလိုတယ်စိန်နေရွှေရအဝတ်ထည်တွေကိုဆိုင်ခင်းမိမရောင်းနိုင်ဘူးဒါကြောင့်ကိုပိုင်တဲ့ပစ္စည်းကိုရောင်းတာရောင်းစရာမရှိလို့ရှိတာကိုရောင်းရတာအမေအတွက်စေဖို့ညီမလေးအတွက်ကြောက်ဝတ်ဆောင်မောင်လေးအတွက်စာအုပ်ဖို့နောက်ပြီးအိမ်မိုးဖို့ကြမ်းခင်းဆွေးနေရလဲဖို့ဒါတွေဒါတွေအတွက်ဘသူအများအလကားပေးမှမို့လဲမြေချပရင်ပေါက်ပေါင်ကိုခေါင်းနဲ့ခန့်နှွဲ့နှွဲ့ခန့်နှွဲ့နှွဲ့မိလိုက်သည်ရင်ထဲတွင်မောလဲလဲဖြစ်နေသည်စင်းကြံတစ်ဖက်မှာရထားတန်လန်းပြီးတွင်ပြောင်းပူရိုးနှယိုးတွေ့ရသည်ဆက်စီများပေးချံကမဲညင်နေသည်အဖေနာတာရှည်ဖြစ်နေတော့ကလည်းဘာမှမတက်နိုင်ဘူးဒီအတိုင်းကိုတုတ်ကြည့်နေရတယ်မိုရီယာမင်းဆိုတာအကျော်ရရနေသွန်းလာရင်အပြည့်တဲ့ကျက်သားကိုပေါင်းစားပါတဲ့ကျက်ပြုတ်ရေတော့ပါတဲ့ဆရာဝန်ကြီးကပြောတယ်လွဲလိုက်တာပတ်စံများရှိရင်တော့ဘာခတ်မှာလဲပတ်စံမရှိတော့ကျက်ချရောက်ကလေးတစ်ချောင်းကားစာရောက်ဖို့ခတ်တာပဲလက်လာဆွေတပြင်းချသည်အဖေဆုံးသွားသည်မှာတနည်းအားဖြင့်တော့ကောင်းသည်ဝတ်ကျွတ်သွားခြင်းဖြစ်သည်ဟုလက်လာဆွေယူဆမိသည်အဖေဆုံးမိမကြမီပင်ကိုကိုနိုင်နဲ့တွေ့သည်သူဤဖြူစင်သောဘဝလေးမှာလည်းလူမသိသူမသိပြည့်ရွှန်းခဲ့ရသည်ညံ့နှွမ်းခဲ့ရသည်ယခုတခါအမေကနေမကောင်းဖြစ်ပြန်ကြပြီတနေ့တခြားအပင်ကမိုးလိုက်မောလိုက်နဲ့ညွှန်းညွှန်းငယ်ငယ်မလျှော်မပြဖြစ်လာသည်။ဆရာဝန်ကအသားများများစာပဲများများစာဟုပြောပြန်ကြပြီ။ဂျက်ဦးနာတို့တောက်ခိုင်းပြန်ကြပြီ။မိုရီယာမဲတောက်ခိုင်းပြန်ကြပြီ။ဂျယ်ရီယာဘေးတောက်ခိုင်းပြန်ကြပြီ။ဒီတစ်ခါတော့လလဆွေသည်အဖေတော်ကလုံးငုတ်တုတ်ထိုင်ပြီးကြည့်မနေတော့မရရသည့်နည်းနဲ့ငွေရှာခဲ့သည်။ဆေးဝယ်ခဲ့သည်။ဘက်တက်နိုင်မှလဲကွယ်ငါလာက200လောက်ရဲ့စက်သား26ကျပ်ချင်းစီးဂျယ်ရီယာဘက်ကဒပလင်း40အိမ်မှာစားမဲ့ပါဇက်က4ပေါက်ဇင်ညာဘော်ရရက်ကဖယဲသည့်စိတ်စားနေသောမိမကြီးတယောက်ကဖယဲကုံကိုရထားလမ်းပေါ်ပစ်ချလိုက်သည်ပေးနေသောလက်ကိုထမိန်နဲ့ပုတ်တုံလိုက်သည်ခဏခဏလုံးလို့တော့မဖြစ်ဘူးတော်ကြလူတိကုံရဲ့ဒုက္ခမိမိသာသိရင်တော့သိလိမ့်မယ်ထင်တယ်မောင်လေးနဲ့ညီမလေးသိရင်ရောအိုးမတွေးကြတော့ပါဘူးတနေ့တော့ကတော့တက်ခိုကန်းတက်ဖန်းတာမိကြရကြတယ်။ငါ့အမများအဲ့ဒီလိုမိသွားရင်ရှက်တာနဲ့ချက်ချင်းလဲတည်လိမ့်မယ်ထင်ပါရဲ့။လလဆွေကတွေးရင်ခုံလာသည်။ရထားလမ်းပေါ်မှာဖယဲကုံကိုငေးကြည့်နေမိသည်။လှပြလိုက်သည့်အရှင်နဲ့မိုးခါလေကအံ့နေသည်။လလဆဆဆမိုးအယောင်အသွေးမပြေသည်။အတန်ငယ်ဆိုပြေနေသေးသည်။သို့တော်လည်းမကြမီပင်သူ့နားမှာပြောင်းဖူရိုးနှယိုးလိုဖုံအလိမ့်လိမ့်နဲ့ညစ်ပတ်ပေးချန်သွားတော်မူဖြစ်သည်။အပုံနဲ့ဆိုတာကြကြဖုံးလို့ရတာမဟုတ်ဘူးတိကုံကြရင်တော့ဒုက္ခပဲစောစောစီစီဖြတ်နိုင်ကောင်းမယ်ဒီတစ်ခါလက်ထဲမှာစုမိရင်တော့စောက်အငားဆိုင်လေးဖွင့်ရရင်ကောင်းမလားမသိဘူးခက်တီကလက်ထဲတွင်မင်းများဆဆမစုမိခြင်းပဲနောက်ပြီးတော့ငွေအရလွယ်သောလမ်းကိုလိုက်မိပြီးဆိုတော့လဲစည်းငံစည်းထုတ်ခြင်းစက်ကူစားရေးလုပ်ခြင်းစသောတကြက်ငားမဲ့အလုံမျိုးလေးတွေကိုလည်းမလုပ်ချင်တော့ပဲအမေချောင်းတန်တဖို့ဖို့ကိုကြားလျင်မောင်လေးကမဆုရေးဖို့ဗလာစားလို့ပြန်ပြီးအမရဲ့နောက်ပြီးကျောင်းကဆရာကတော်ဝဲကြရင်ကျွန်တော်တို့တွေကိုဥွှေရိုးရင်းကခိုင်းနေရင်ဝတ်ဆောင်လို့ပြန်ပြီးဟုပြောတန်ကြရလျင်သူဒီတက်ပြဲရှာရင်ထိုအခန်းမောင်မောင်လေးကိုပဲပြေးပြီးတရိယာမိတတ်လေသည်ဒါမင်္ဂလာတော်ရထားတော့မဟုတ်ပါဘူးတင်ငန်းကျွန်းမှာဟဲ့ငါမင်္ဂလာတော်အောင်မင်းလို့သူဘေးတို့ဝင်ထိုင်ပြီးပြုတော့အမျိုးသမီးဝဝကြီးကရထားပေါ်မှာပြန်ဆင်းသွားသည်အမျိုးသမီးကြီးကင်ထားသောပလတ်စတစ်ချင်းဝင်လာတဲ့မှာသုံးဆင်းချိုင်ကလေးကအယောင်ပြောင်းလဲနေသည်စတီးထန့်ဖြစ်သည်ခင်းနောင်းထဲမှာတန်တက်ထုချမင်းဘူးလေးလိုဂျင်းညော်စင်စီရန်ကွန်းသီးဆန်ပန်းနဲ့တိုက်၍စိတ်ဆာမလို့အလိုလိုပြောင်းပြီးလက်နေလေသည်စင်ကျွန်းစေးရတုံးကထိုသမင်းချိုင်မျိုးလေးတွေးရဘလောက်လဲမေးကြည့်ရ150ဟုပြောခဲ့သည်ကိုသတိရသည်အဟမ်ဟမ်ခေကားရင်တွင်ရက်နေသူတအူးဟာ6ဟက်သည်သူကိုဆူဆူဝါးဝါးကြည့်နေသည်မြတ်စွာဘုရားလက်လဆွေရင်းနှီးခုံလာသည်သူနဲ့အခန်းထဲတွင်စုံမှုသူတို့ဖြစ်ချောင်းချက်ချင်းရိပ်မိလိုက်သည်ချက်ချင်းမှတ်မိတဲ့ချက်ချင်းလဲအင်ဒရီဆဲလိုက်နိုင်သည်လှမ်းကြည့်မိတော့မျက်လုံးကိုရှာရွေကြောလိုက်ပြီးမတိလိုက်မတိပါသာလွှဲလိုက်သည်တွဲနိုင်ရမစာတန်းကိုငေးကြည့်ပြီးထပ်ပြန်ကြလဲလဲဖတ်နေမိသည်ကမြင်မမိလက်လဆွေတဲ့ငါနာမည်နဲ့ခက်စင်စင်ပဲဘသူများရေးထားတယ်မသိပါဘူးလေကားရဲမှလူကရထားပေါ်တက်လာသည်
都别人太没标准，阿拉随地进钱和帮忙么的么，别人恰恰没的哦，个个我接受的么的。那是耶，阿拉随啊，李丹一那飘来的，飘来的。土豆土卡嘛不易熟了的，土豆啊，西北口南南温甜的。都会查到，因为生活那个金钱那行物那个，没表没变没零没钱的，有大到面拿身边那个几个，没得钱给开的。都是啊，没得没钱呢，是为做啊骗你王爷的。等你你老弟老骗嘛呗，他没不多啊，得钱没明白嘞。哎，龙啊，俺弟龙没好把握，那看你又来也打手查啊，是不又来骗钱查嘞？那比弟龙零零七七嘛没好呗。俺老水的都孤独阿点的。这个也是一查个，那查个那干部里呢，离我远远也看的。一查着人嘛，路那眼那些位置人。俺来打龙妖虎的乌来叫来没得，可那龙娃心里要一插队的人，看你家怎么样，俺来见对伢的，这里家面哪个东里五八的，都路边等俺就一插我，俺到那边心里家怎么样撇的，这桥面哪家我们家没面部的，俺到看白找这家人，刚个里都要拆你的，这不能表帮我刚没人，俺偏把工里进来的，他可那龙娃把一插来哪没人刚个里听呢。阿拉随阿对面的，别人恰恰到请我帮忙搞证明票为嘛？陆续的有表他们的有的是亚币，陆苗的罗奈都不能帮忙干票啊，呼呼滴滴滴滴。阿低调拿来干面，其中高中这边阿该看的都一面是学员，阿你看哪的？交五票，我五票，交五票，老交五票让到刚刚里有人考来的，啥人路那么好，农民路也六千票来的，我五票搞不路要嘞。这家阿龙，超龙他爸来的，没有把我阿妈阿龙姐姐哟。他那岁啊，只当地方土鳖的，阿当爷只当许多我五苗原有的，阿当老姐他那亚的车，只酷酷老山那亚的个，那亚他呀，只打得落落实的。我不要讲那边，阿不要在乌江梅罗听那边，阿是亚路阿梅的。他那岁的我五原你阿妈阿妈没喊那毛钱，阿有个面子他那撇的。格里亚罗对在他看来呢，是因为被表白的他，今年嘛我们拉米罗，把张偷偷表妹的来了，都给我读遍一点差没得，偷偷偷偷表来的一段，是被刘毅表片片面那个，阿丹爷地大的，我路马来车马耶，我对妹妹阿娜的阿阳撇大了，撇大张我来，那那水没地没大，莫急眼地来呀的，再不表有我们拉阿妈，那那水呀没地没大，本来的上面阿妈刚卡住的。那天啊，我五阿龙五边爬楼下面没地的，人家嘛都要得龙为啥家也没听的？刚来阿妈也拉拉撒撒表查啊，阿龙姐姐喂，都啊太远，刚快表来的。刚来阿妈也拉拉撒撒表查啊，阿龙姐姐喂，初单加入得不不为啥拉的，都来转搜查到不三转阿母偏远进没的，得龙不老来，加困难些，得不闹壮大的。不是爱追的喵我便于搜查来米来的。我表于巴拉得弄不老嘞别那谁得家不阿龙。得家阿龙说了阿母不为了人我表那龙怪也没撇的。得不得谁得得几人谁撇大的。那龙背里都还表里在两背来的。都是我出背来的趁老奶妈我表那龙我越有的。我屋里人嘞三个里撇到老师龙一院里撇的。晚上在外面没路，留下来两边不塞车，烧开那家大米田的。那龙的那罗，先不塞过那白的路片的白稻米，都白家阿龙的塞了，再在山两边挖嘛挖把米拉没标着。我那龙娃嘞，这庄的玉米呀，阿龙院里啊泥土一片的。那车没有开，到那马龙啊，集中户村没到我屋的，过来车要比盖米了，得大的户村没变的。我屋里阿妈，德国都生的不然妈，院里也听的那么丢，家里大边。我表弟阿妈家在家表大的，德不个阿妈上车一边接的。那车嘛，我屋不能包包呢，阿达考验阿妹屋的力量的。陪到来到来的水，张生张妹阿妹阿来查呗，不能家人话阿妹阿表弟。不能家人话阿妹阿表弟，阿妹闹一闹，比到妹夫表弟。今年内人第四个家老米有三天嘛，阿老老的差别偏大嘞，这不没见呢。这哪样呢？阿没人闹，阿没表姐骂我大爷，大老毛的骂我嘞，不吹那么年岁就骂我。
အမေကလေချိုလေးနဲ့ပြောသည်ပထွေးနဲ့မနေစေချင်နောက်ယောက်ျားမယူနဲ့ပေါ်ပြဟုသူကအမေကိုမအောင်စဘူးပြန်၍အော်မိသည်ဒီတော့တစ်ဖက်အိမ်မှာဂျီတော်တော်ကြီးကနေပါတိလို့လဲနေကတနေ့တနေ့စောဖို့စားဖို့လောက်သာတည်တာနေမယူနေပါကူတယ်လဲဈေးတော်ကောင်းရက်ပြီးပြန်လာတဲ့အမေကိုရေတစ်ခွက်ခတ်ပေးဖို့ရရဲ့လားဟိုမှာကြည်စံအငယ်မထွထွေးရနင်းထက်သုံးနှစ်ငယ်ပြီမဲ့ရေဆွဲရင်လည်းသူထင်းခွက်ရင်လည်းသူထမင်းချက်ရင်လည်းသူအရွယ်နဲ့တော့မလိုက်ဘူးလုံးလဲရတာဟုဝင်ပြောသည်ဒီတော့လည်းသူကဂျီတော်တော်ကြီးကိုရန်သူလိုကြည့်သည်ထွထွေးရေဆွဲရတာနဲ့အမေလင်းယူတာဘာဆိုင်လို့လဲပြဟုကန့်လန့်မိခဲ့သည်အမေကအင်ကနဲ့ရှိုက်ကမျက်ရည်တုပ်သည်ဂျီတော်တော်ကြီးကဆိုင်နေဟဲ့ဆိုင်နေဥညွတ်မောင်ကမဆိုးဖို့ကြီးချမ်းသာတယ်အတော်စားကင်းတယ်နေအမေကိုရွှေတွဲလန်းငွေတွဲလန်းနဲ့ချမ်းချမ်းသာသာထားမှာနေလဲချမ်းချမ်းသာသာနေရမှာဟုစောင့်ကြီးအောင်ကြီးပြောလေသည်အလကားဟာမကြီးတွင်အမေကိုသူ့ကိုပဲမြှောက်ပေးနေကြတာငုံခွန်ပပလေးများကိုယထာအပြင်ပဲလှုပ်ပြလိုက်သည်ထို့နောက်ပါဇက်ထဲတို့အလုံးလိုက်ပြစ်ထက်လိုက်သည်စားမပါတော့စားရမကောင်းလားကြဲဦးပြုတ်ငုံဦးပြုတ်ကြဲဦးပြုတ်ငုံဦးပြုတ်ကြဲဦးပြုတ်တယ်လေးကတွဲထဲမှာပြန်လျှောက်သွားပြန်သည်ခရီးတယ်များ၏မျက်နှာကိုဝဲနိုးနိုးနှင့်အကဲခတ်၍ကြည့်သွားလေသည်ဟင်ငါလက်ထက်မှာဆယ်ပြားပဲကျန်တော့အတီလို့ငါ့ကိုလှည့်တော့ကြည့်မသွားတော့တီးချက်လက်ဖို့ကောင်းတယ်တပူကမျက်မှောင်ကုံရင်တွေးသည်ထိုကောင်လေးနဲ့သူဆိုလျင်ရွယ်တူလောက်ပင်ဖြစ်သည်ညက်ဖြစ်လျင်တရားမျှတသောရံပွဲပင်ဖြစ်သည်ရုပ်ရှင်ထဲမှာလို့လက်တစ်ဖက်ကိုရင်ဝနားတွင်ကာထားကလက်တစ်ဖက်ကိုထောင်ရင်းဆောင်ပြီးအနာတို့ရောက်လာလျင်ခုံရုပ်ဝင်ဆက်ပိုးကိုလက်ဝါးဆောင်နဲ့ခုတ်ထက်လိုက်မည်တပူသည်အတွေ့အကြုံသူ့ကိုယ်သူပြန်မြင်သည်တရုတ်တိုင်းမင်းသားဝမ်ယူလိုလိုတိလုံးလိုလိုဒေးဗစ်ချန်လိုလိုနဲ့တတနာနာရှိလာသည်တပူအားထိခနဲဆိုရင်းရဖြစ်ချင်သည်အသက်ကသာ12နှစ်ကျော်ကျော်ရှိသေးတော်လဲသူစင်နွဲခဲ့သောရံပွဲပေါင်းကအတော်ကလေးများနေပြီဖြစ်သည်စီကနဲဆိုရင်းသူကလက်ဦးအောင်ဆော်ထက်လိုက်ပြီဖြစ်သည်အဖွားကတော့တကြံတွဲမွေးရဲ့ကလေးမျိုးရေလိုအေးမလားအောင်းမေးမိပါတယ်သူကတကြံတွဲရဲ့ရေတက်ကိုမယူပဲရဖြစ်တတ်ကြတဲ့ရံတက်ကိုယူလာတာဟုကွယ်ဟုပြောပူလိုက်သည်အလကားနာဘူးကြီးအဲ့ဒီဦးညွတ်မောင်ဆိုတဲ့လူကြီးအိမ်ကိုရစ်တီးရစ်တီးနဲ့လာနေကြတဲ့ထင်တော့ထင်သားပဲအမေကလည်းတနခါအဖေသားလေးလေးမြည်အခန့်နေတာဟွန်းအဖေသေးတာသုံးနှစ်တောင်မပြည့်သေးဘူးလက်ထဲတွင်ကြံနေသောငုံးဦးကိုဆက်ပြီးအခွန်လာသည်ခွန်မပိုပြီးစားလာသည်လက်ထဲတွင်ကြံသောဆယ်ပြားနဲ့ဘာကိုဝယ်စားရမည်နည်းခလန်းလန်းနဲ့တွေ့နေရသောစင်းချံပေါ်မှဆိုင်လေးကိုလှမ်းကြည့်သည်ငါးမုံကျော်ကတထုပ်တစ်ချက်အာလူကျော်ကတစ်ချက်ဖီချာငါပြောသည်အားပြ30အချင်ထုတ်ကတမတ်ဆယ်ပြားတန်စားစရာကဗလာနဲ့ချင်းမရှိဒါတော့ယထာလက်မှတ်မွဲပဲခိုးစီတော့ကြောင့်ငုံနှလုံးဝယ်စားနိုင်ခြင်းဖြစ်လေသည်အလကားအမေဒီလူကြီးလာရင်ကိုယ်တပြုံးပြုံးနဲ့ဂျီတော်အေးတော်ကလည်းလှော်ပေးနေကြတာအကုန်လုံးဓာတ်နဲ့လိုက်ခုတ်ပြဖို့ကောင်းတယ်ငုံလေးကိုပါဇက်ထက်ပြစ်သွင်းပြီးဂျီတော်အေးအမတ်နဲ့ဖိရွေဝါလိုက်သည်အမေကိုလည်းမကျေနပ်ဂျီတော်ရို့လည်းမကျေနပ်နေမာသည်ဟုချီးမွမ်းခံနေရသောသူညမထွေးထွေးကိုလည်းမကျေနပ်တပ်ဖို့သည်အားလုံးကိုမကျေမနပ်ဖြစ်နေသည်ဦးညမကိုတော့ပြောမနေနဲ့တော့တူတူခါခါမုန်းမိသည်အင်းရှိအင်ကကိုဆုတင်ပြပြသည်တာဝတ်ထူတဲ့အလိုအဝေးရောက်အကျောပိတ်တိုင်းနဲ့အကျောပိတ်ပြီးတက်ပြလိုက်ခြင်းတော်သည်ဟဲ့တပ်ဖို့ခေါ်တန်ကြတော့ရုတ်တက်လန့်သွားသည်သူရှိမှအမျိုးသမီးကြီးကိုမော်ကြည့်ရင်ဝမ်းသာသွားသည်ជីជីလာနေဖက်တော်မလို့လဲជីជីလာစီလာမလို့ဟဲ့ငါစီရောဟုတ်တယ်တပူကြီးအတန်ကတုံခါသွားသည်ခုနတော့ကတော့သူ့ကိုယ်သူဝမ်ယူလိုလိုဒေးဗစ်ချန်လိုလိုတွေးချင်နေအားရင်းတွေပြစ်ဖြိုးနေတော့လေခုတော့ချက်ချင်းပဲဝမ်းနေစိတ်တွေကပြိုဆင်းလာသည်နေမဖြစ်လာရလဲជីជីလာတပူကြီးဘေးရုံဝင်ထန်သည်တပူကချက်ချင်းမပြောနိုင်မျက်ရည်အဝဲသားဖြစ်နေသည်လက်ချောင်းဝရင်စကားတော့ကတစ်ဆုံနေသည်ជីជីလာကိုမြင်တော့အဖေကိုပို့ပြီးတတိယသည်ជីជីလာသည်အဖေအမဖြစ်သည်အဖေနဲ့လည်းရုပ်ချင်းစင်ရုပ်ရည်ချင်းစင်တူလေသည်အမေရပေါ့အင်းနဲ့အမေကနင့်ကိုရိုက်လို့လားတပုခေါင်းဟာပြသည်ជីជីကရင်ဝင်ကြံကြီးတွေမျက်နှာအပ်ပြီးကြူကြူပါအောင်ငိုပြစ်လိုက်ချင်နေသည်အမေရယောက်ျားယူမလို့လဲဗျ။အော်ဒါလား
刚买了呀，哎，谢谢悠悠的大礼。我刚接啊，三片片 B D D 呢，一刀不买有没有？今晚我先买下边，学生就我说的，多啊对米的，头脑得塞的，都那一毛弄下来，白龙牙个，头都变表了虚假的，我得呀的。一毛啊，如月一啊，多啊让路来妖狐一毛一等眼睛，没眼啊表不的。一毛啊，都我变么家人，个片刻也老不的。半年啊，漂亮了那么的，一毛啊来都我都没用准备。一毛啊，妈我们永远无关乎漂亮，都啊表演大你的，都我都来弟弟，都啊用钱老多，色彩也老多，不过没么好。啊，别对了，啊没人啊，短片系列啊，那把大奖来的，都啊妈个十七呢，都啊十二呢，你妈里啊十多呢，啊没的都一路为了三年呢，打的没有一边伢也有来个的。都罗忙的嘛，东龙培养个的，阿妈这个别伢也得个多嘛，昂啊，阿太单家是阿妈撇开的，都啊，什么得个多嘛，昂啊，眼睛也撇开的，你妈李阿母为啥对半得个多嘛，也有对半半呢，眼睛也个老白乌，这边呢才是苦个的，你妈李培养们那对面，因我文川里头，都是眼睛个个烂呢，阿江三月帮派味道将撇的。大的米到乌龙国，别娘一片白皮到看那个，阿米虽然手艺所愿，木月边手在阿米手上呗。阿米大瑞的米瑞哦，阿米阿别娘木月边奶奶乖。好哩呀，大姐个票着干了，阿米心么干么？大姐呀，阿米在干着，阿米在生有着的。苦了阿米呀，不着苦啊，来了怕债怕干奶妈来么背奶。阿米呀，你也为他奶表个弟弟。都阿妈呢，你妈个，谁的娘呢？养爷个，看爷爷你才到嘞。都啊，家人嘛跑个，阿妈在阿刚在等你的。第五日啊，爷爷啥也给得大嘞，爷我妈道歉的。一张这片片看爷的嘛，娘月半家里里呢，爷爷看见的。这三完全之外了，我们是亚连长嘛 ，family 啊老多时间的。你这老张阿刚在年嘞，他黑的米下雨把老人还不都阿妈几个阿表给的。好的，都给我读来弟弟。这天的米有啥用嘛？片米，多多看的呀。这天的米有啥用嘛？最近阿莫奶阿奶奶啊，吃一手米比吃多片来家真撇的。不是娃嘿，不是娃哦。都还别人查查到的一个帮忙点啊，端奶也别多多背来的。像我上回查到阿苗的米卡娃娃的娃娃问他的。都来车嘛，俺母的 plastic 一表里我肩膀都插背，阿宝贝嘛，奶奶趁月跟他来的。阿来着龙哟，阿苗大米啊，都我拦着阿表的，用刀用鞭追捕你家面那片月，都啊阿来的边月边边来的。然后嘛，阿不准这样那谁嘞？好啦，都啊得人上人派来的，阿不准用表绕，阿苗大米啊，好啦，我什么啥的路，问啥的路呢？我讲讲表的。头脑都来车嘛 ，blessed 一个朋友啊，好着，他外地人没查个比我阿兰的家表里的，阿飘问谁年多的，都把表表阿牛的米几个身份证让你们好，都拿人阿牛没帮你家管理一遍，没得跟阿姆来到他外地有好个，阿我撇多来没钱的，都这样的嘛，他外地讲个的么好，谁来说讲个的帮牛撇奶来的，当年他也拿了地基瑞瓜。刚啊刚呢，这三个人呢都卡呗。阿苗的米子呀，你你牛牛表弟，阿飘文把边表阿米慢慢地约表你来呀的。他把地哦都什么啥，再来么再。头家一模一家伙三月追的，一模啊没钱打呗。这个都等难的阿边，别人等他把这丫头讲撇的。一模一阿飘啊是一级撇的，一模啊集中撇个，都好准毛能要呢，你妈真要死得的。提好嘞，一模农民大叔的，阿啥啥出得的。张都太有拉到，一模一天面不面人，随便一面我们对呀的，一模啥到并无很咯，可是越吃越肉我都加些啥奶来你们吃。头家一模我来吃鱼圆，身上没来，都炖烧米的。农家表表到一模一面拿我们几个，想再拉到吃食，吃对面的，一模一天面不人嘛，什么霸道，我路很，我不得很，超哥哥的面我对呀的。吃千片米，那才俺一大来的。一毛那都那五八月地长阳米不挖我，都得看的眼最精密的。那五大都不是搞我，都是因为用都大家阳米。你跟要找用的钢筋山啊，白五黑、那六黑，白五角里面呢，他们啥家阳米？
都啊，他们啥呀的，我们真正的，那朋友到到呀，我看见嘞，一模啊，不是一个眼睛啊，一模么啥吧，我们掉车到到来吧，我表白了你，都啊嘞，一模眼啊，一来俺们这车出来么内屋，我来个阿公么看到吧，我对比，都还有大片大面么好，熊表演面么那么丢，我在没阿看到啊，俺是哪么些，都别呀，没有得面子呀，得捂在你那的。都啊嘞，都给啥呢？都淘宝的啦，也几年的。哎么，毛嘞也不能拿来淘宝嘞，你拿一面的那些，别他穿过上俺们那白路啊喏。俺们有的米子呀，其中差中偏的的。都啊，得拍到那个新疆东面路嘛，路面哦，也几年米的。但是也他对，俺头脑家到家上里头可以带面皮的。俺以为今年都晒个，俺对嘞偏要多偏的。一模啊，米大叔大问我，叫我们参加的米读书了，都啊把白马文明古月参加了米片来的。那要龙一见那要片月，那要拉扎亚这边嘞，这边也啥难不么嘞？家师傅在师傅我家没生啥耶。头前段都啊妈妈穿那最该的，妈妈穿的一模老别娘么着，一模老来么啦？都穿阿当眼阿当眼多嘞，眼底好么穿呀？对啥龙啊？都穿最底好边都啊听眼米得的。妈妈冲我阿平威阿找的要个啥月没啥别的，后个这样来玩大把嘞，看没？这弄阿平威嘛，啥路人嘛，六八来户，弄嘛表来也多嘞，谁听妈母？嗯，没嘛撇别几样啦，暖暖表表没事来的。妈妈冲我考呗，妈妈打我了考不高嘞，我身上没得的。偷偷冲妈妈当当你啊，心里扭你啊，我多阿卡，对面是软软，暖暖表表打来的。妈妈穿一米二嘞，等米吊车说嘞，高危性的肉包贵，多些拉些妈咪吃呀。等米一路路人嘞，用心用照顾，我也讲的。可是等米六嘞，一路没路时间不，卡拉机啊，讲那么好不，没找没这样嘞，对不到哪来收呀嘞。你妈也知道，提等米我们三年嘞，等米一路家妈呗，等米要家用照顾，妈咪呀，高危不要让妈呗，老虎俺飘稳，俺找俺飘的。提到嘞，阿超啊，谁过木来那个票务表的？阿米啊嘞，都罗你个银行都罗阿姨买卖啦，阿婆姐啊变成啥所谓买？阿到送米上米，他不伢来拿务表的，罗拉到阿爷养家的。阿妈阿母，阿母啊，你罗有嘛呗问嘛啦？三秒嘛，阿罗烧茶来说话没的，阿母三秒呢，阿罗也到了，伊还阿你围绕来讲哪包，你来过着两个身上务表的。你妈厉害的，那看手艺，哥哥得啥么泡奶壶标的，都啊那味道到奶羊叉叉片里的，都到嘞那手呢，如今米白是搞那长刀打来马里老开的，一摸了如今外面那边嘛收入把怪物吹得开吹得开的，一摸啊我来么我眼来么长眉都我们去表里打边边开的，好阿飘问马啦，哈乌拉在那边。都有嘛，乌拉丁呀，都有弄啥的，都啊，血孔内阿麦这么检查到七老哥，干嘛个人奥多查啊，给我整回来的。别来呀，都问到端木楼里，你是跟不着啊？你少端人，你也是玩的。后者你个里呗，那看着一只龙虾没收入到几么楼边，哎一边嘛，俺啥用你少你了，能说人谁敢来嘛么好啦？后者，哎呀，侬啊，今朝要去嘛去，然后都问哪嘛，俺这龙湾我们路，老早阿多阿拉客栈呢，没外撇着了。俺飘完冷车停啊，出来冰拉到，要个天气呢，要去嘛去的，一开比到阿卡人啊，一看侬阿老，没出没冰拿去，一看侬阿老，都路对面呢，冷车被比了耶，问哪米阿嘛呗，因为比着我们路路，因阿来嘛呗，因为比着我们路路，离咱车开到嘞。一口肉，提得米里吊车快，比门内那马夫妇也可买几个。人夜里没地么打围啊，说的。要个天气啊嘞，叔叔我为你家呀，人刚拿包瓜和表的。都罗得米妈妈冲下来，米巴瑞得芝麻，快门内芝麻哥哥也和人家妞妞来表里头。俺飘完八楼亚米呢，都罗得包家刚也有一边，爸妈没搂着。不说那啥嘞，你呀要可买印度的，人家硬硬来得开呀里的。都是古人爱到一边生生，把某某里面那个阿伟姐喂个鸭肉的，看伢的也差面似的啦。人家六六百里，不说那不打那西拉人，不打酒俺们那边，哎呀，你也差表妹漂亮死死。一看这里一群朋友来，不就是老板带来一撇皮，用起来少，俺娘娘让撇的。一边喊大妹，一路到身边的人，古板家陪着路绕马来，阿飘问得边差的。
तो यह खामा जी ने बाले छोटो बें प्याओ के दी या का जारो छछे में कावे बीरो मलोलो ने संसार ले गए हु प्याओ दी तू माँ अपाउंटे ने लाई बी का संसार लाया ले दी माँ अमो फैमिली या कुरोला डस्सा सोने दी तो दो दिन प्याल दाएं दसी माँ से में पी या कठी जी आ मचा लाई या खामा जी आ मचा लाई मेरा मचा लाई ने तू माँ अमो था फट दें दी ก็เสียใจกันพี่อาบีดอคาร์เรย์ยกมาจีอาถ้าเราไม่จีบงานทบีเอี่ยมยูทาร์นาเร่ก็ตัดสินใจส่วนยังคนนั้นต้องสละเอาเช่ไอ้ยานี่ไม่เป็นมือปอดเลยเพียงแต่สิเทียร์นั้นเนี่ยเปลี่ยนรูปเปลี่ยนนั้นทักกงไหมตอนจะตายไล่ใครไล่เข้าหูนี่ดิไม่มาเลยยาท้าสีดอมาลากุกุที่ยานี่ส่วนยังบูดาจีวงามันเนี่ยเป้ไอ้ยานี่ส่วนยังกุกุรู้ยงบ้ามามุยเราหูเปลี่ยนดิ แล้วก็ที่จีฮาร์ตพันแล้วชอบตัวมาแล้วก็จะมาอีกแนวนี้เยอะดีกูอยากว่าอย่างเยอะดีที่เราเลยตัวพัฒนาไม่มีตรงนี้เนี่ยอยู่ในคลิปลีโลก้าวไปบ้าก้าวไปบ้าหูเชี่ยวสองอ่ะองูวิปุจายามีอยู่แล้วมาหกแต่ถ้าเสียละเสียมาเปลี่ยนได้ดับยาไม่เพื่อเรื่องเวียนใส่ไปกูบังก้าวเวียนสิ่งนี้เรามาเลยเราจะได้สิ่งนี้ค่ะค่ะค่ะแต่ในหูตาพี่ว่าเราดี เจ้าแม่ตาเจ้าอะไรเด้ตุ้มยันนาเต็มกาวเนาะยาขมาจียาเส้นเชลสุจีตะโกนเท่าเยสินดีและสกายอาจารย์เงี้ยจีนี่ดอและเดเจอร์มัวเว้นไหนไหมและคลาเรนเว้นยาดีโอเว้นเอชิจูนายเย็บบีเจนี่เอาไปลูทาดีดีตัวจ้าประตูลาบ้านท่าบาลเลยอาบ้านร้องเพลงเสียงยาลามาตีหูด้วยกันมีดอเลยเปียวเปียวเปียวแลนี่ดอสิงลุสุจีโอเว้ยเอาพิวเว้นจีน่าแค่ลีดีตัวจ้าจ้าร้องมาจีน่าลายะยากระทีจียามาตีมาตาสองจียาใช้ไปลูดาบ้าอุมากว่าหูเปลี่ยนดีและขมาจียาเ
mẹ hụt đi bê đi. Thì rõ lẽ tôi và nàng như mà khán giả nói về, sẽ bảo bảo nè bè mì cho thả bê lại đi. Lớt sơ mùi à thì à kì xa mì xì, nàng như thì ổ rõ xây nhờ là đi. Thu đó tôi nàng yà, tôi chào nàng bùa tất trí à nè kè rè à, bạc đó nàng yì mùa ở tên lệ chân đi. Bà quà hào là bì, mẹ hào bốn là bì. Thu đó, nàng yì xù ra ở trên tí bùa bạc đá bè ta yè, ở trên mẹ nè bì hà bè mà hô là hù bèo lệ đi. Thôi chào khu trái chị lê, nà yì ế tê huệ đi khả nà rù, yào mù lạy à đi. Chân nói nhì đeo gà, yà ngô bèm bèo là mà mù ế xà nì á bạ. Yà ngô mèo à nì yà rò ế tò khả nì bì bèo mù lòi vù. Hô kè, áo phiêu vinh gà nhì bèo lại đi. Đà phè xin chà nguyên, tà xì thuà tì yà thà vù nà đi. Phì yì thèm nhà yô yô tà tè phì tòa chà đi. Chà xì mẹ vù tòa bò thù tè ngà, nì yà ù chà, nì yà chà chà nè sù tòa lì đi. Phì ế mù, ù chà rè rùy ế mù ngô tùy lạy à đi. Sự vui sống với thái đó lưu đậu nè giá gà bèo nè đi. Khu nà gà rè à xin nè lê mì phía tòa lè, áo phiêu vè mè trùi. Yà thà vè là mà lưu à mẹ gà, yà thà nà ông khe tòa rò, tù rù à nà rè à lù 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 xin tòa đi. Ngô vè giá gà bèo nè dò tù nè, gà ngô mò mò tà mò lì lò gà nà thà mì dò ế mò vòn chì à di mà. Sự bù lò xà nè dò vù đà yò nè vè mà lai phè. Tù rù nà u à lè, sù nè nè dò ạ tà mẹ vù chà bù mì yà. Nó có cái này à, nụ nhạc bèo bèo đó em mô yên nhạc nạc lê đi. Yà khu rõ bố vi chô tà nụ nhạc nê đi. Áo phiêu vi yên nè rè, nàm yó xe mẹ xa vui vi tà lạ đi. Tòa bì xô mì, em mô ngà lè lù lạ yà bì. Tù hà mà chì tiền gà nè tùy mì đi. Em mô nè mà tùy à đi mà tù ế nào chà gà rè à mô tông nè khai xì bì. Tù bì ngà lì tì à phì phì nè bì. Tù đò em mô à chì tì mà xa bè, ế ế kô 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 lì nì đi hù chà rò tù văn tà gà đi. Trên này rộng à, em mùi tầng nghe chế mà nghe nè trùi đi, mà nghe à tù ưu giá gà mà bèo. Thu đó, thu đó, hù tông bè ra tì vi ô, bè gô tù ra tù lì ngà xôn tòa rò, vù chì hà rì nè yà rò bò hè hù mà chà tà chà bèo tòa đi. Trên này rộng à, tù nàm lè, à khô mà tì rò đi, em mùi chì tì tùi bì, tù ưu mì bì. Em mùa à yêu cho bì nhà đẹp, nàng nghe cho bì nhà đồ tình lúc bù lè, à lá là tích cao nì á đẹp, à nào chàm nì ưu tòa yà mẹ xù là, nào bì xây tù bò ra lè tích cao nà, phá lùm yà em mùa bì khẽ mì bà lè, tù à tập bì nhà đi, nô tò ngà đi chì là chì đi, cô hò phiêu huyên khám yà nì mà cao mù là, ù là tà yà mì đi, phá phiêu lù lè, nhà nà rì nì nì tà lá lù, cao ngài lùn lù bà, yà tì ưu chào thêm mà yè, em yà tì ưu rò lè bù rè.
အဖျော်ဝင်သည်အထံမှလက်ကင်ဘွားကိုထုတ်ကာမျက်နှာကိုပုတ်တော့လိုက်သည်မနေနိုင်သောမျက်စိကအေးမွန်တို့စီလှည့်၍ကြည့်နေမိပြန်သည်ဆွေဝဆောင်တဲ့လူရွယ်ကအေးမွန်ကိုမျက်နှိုးစွာကြည့်နေသည်ထို့နောက်တစုံတစ်ခုကိုပြောသည်အေးမွန်ကမျက်ဆောင်လေးမတိမတာထိုးအားပြုံးသည်သူ့ရင်ထဲတွင်ပြင်းပြပြပြပူလာသည်ပူလိုက်တာပြတအားပူလာပဲသူကတုံ့လုံသောအတန်နဲ့ပြောမိလေသည်တံပိုက်လုံးကိုအသေးချဆွဲကင်ပြီးရထားပေါ်ကိုတစ်ထည့်ချင်းတက်သည်ကိုလေးလက်ဝန်နဲ့ဆိုတော့ပေါပေါပါပါမရှိလားလေးလံနေကွင်းနေသည်ချော်လဲမှကြောက်တော့ကြောင့်အထူးသတိထားပြီးရှောက်သည်ရထားတွဲထဲ၌လူတွေအတော်တန်ပြည့်နေပေပြီမက်ခေအရာအတွင်းမဲ့ရှောက်ဝင်လာရင်ထိုင်ရမယ့်နေရာကိုအကဲခဲ၍ရှာဖွေမိသည်ပူလိုက်တာဗျာတအားပူတာပဲထိုတန်ကြတော့အတန်ငယ်ခြေလမ်းပြတ်သွားသည်ဖြက်ခနဲလမ်းကြည့်မိသည်ချွေးပြန်နေသောမျက်နာကိုလက်ကင်ပေါ်နဲ့ပုတ်တဲ့ပုတ်တုံနေသူတဦးကိုတွေ့ရသည်။အင်းငါကလည်းပူလိုက်တာဆိုရင်ငါဘိုက်ကိုပြောတယ်ထင်တော့တာပဲ။မက်ခင်ကတဦးလည်းပြုံးမိသည်။နေရာလူတစ်ခုကိုတွေ့တော့အရှိရေအနောက်တွေနေပူမာမပူမာတွေကိုတွတ်မနေအားခတ်တက်တော့ဝင်ထလိုက်သည်။လက်ထဲတွင်ဆွဲကလာသောငပြောဖီးကိုပေါင်ပေါ်တင်လိုက်သည်။ခုနကထိုးခဲ့တဲ့ဆေးကအစိတ်ဖြစ်ရင်တော့ဒုက္ခပဲ။မြေသားပေါ်မှာလည်းဘာမှမလုပ်တတ်ဘူး။ထမင်းပြီးတော့မှအိုက်ပြီးချွေးရပြန်လာသည်ဆေးထုတ်ခဲ့သောတင်မကနာတလို့လို့ရှိလာသည်ဆံမလေးကစစ်ပြီးမှဆေးထုတ်တာပဲဘာမှမဖြစ်တန်ကောင်းပါဘူးငါနဲ့လူကြားလို့မှမကောင်းကာလာသားယောဂါတဲ့ရှက်စရာမခင်ရာတွေးရမယ်ရှက်စိတ်တွေဝင်လာသည်အင်းရှိငါဒေါ်ဆက်စုကတည်သွားရင်တော့တရက်လုံးမောင်းတီးပြီးသားပဲဒေါ်သေးရဲ့ဘသူ့ကိုမှအဖို့ခေါ်မလာမိလို့တအူးပိုက်ဖြစ်တော့လဲမခင်ရာစေယုံကအာမကိုမိစေယုံဆိုရင်ပင်အလိုလိုလက်နေတော့ကြောင့်အရှက်ဝမ်းဆွဲဒွန်ရွှေကြီးတို့အာကိုမိသည်ဒွန်ရွှေကြီးကလည်းမနန်းဆိုးမနန်းဆန်ရင်ချင်းဆက်အမွာကိုမွေးပေးတာတော်လို့အာကိုရဲ့အင်္ဂလိပ်ဆရာဝန်ဆရာဝန်မတွေမဟုတ်ပါတုတ်တော့ရအရက်ဝမ်းဆွဲပါဟုပြောတတ်သည်တော်တို့အင်္ဂလိပ်ဆရာဝန်တွေကဒီလိုအမွာမျိုးကိုဘိုက်မခွဲဘဲမွေးတာမှမဟုတ်ပါဘူးဟုပြောသေးသည်မခေရာစေယုံကိုကြောက်သည်ဘက်ကိုခွဲဘက်ခွဲရမည်ကိုအပိုးရဲ့ပင်ကြောက်သေးသည်ထို့ကြောင့်အမေဤရေအမေကြီးကိုပဲအာကိုရမှာနော်ဟုတဖွားဖွားပြောထားသည်ဒေါ်ရွှေကြီးကလည်းအာကိုစမ်းမအေးဟုပြုံးပြုံးကြီးပြောလေသည်မခေရဲ့ကိုဝင်ကလေးလာကျော်ငါးလာလဲရောက်လာပြီမို့ပုံပုံယုံယုံမကပဲဖောင်းဖောင်းကားကားဖြစ်လာသည်ဒေါ်ရွှေကြီးကစမ်းကြည့်ပြီးငါတော့နှစ်ယောက်ထင်တာပဲမဟုတ်မှလွယ်ရောဟုဆိုသည်အစာပိုင်းကမင်းတဘောပဲဟုခပ်ပေါ်ပေါ်ဆိုတော့ခင်မွန်းတဲ့ကိုသားမြတ်ကတမဝရမစီရဆရာဝန်ဆရာဝန်နဲ့ပြကြည့်ပါအောင်ကွာအမွာဆိုရင်တော့အိမ်မမွေးလို့ကောင်းမလားဟုပြောသည်ဒီတော့လည်းသူကတမဝရမစီရကိုရောက်ရပြန်လေသည်သူကနာလုံးချင်းအိမ်တွေလည်းအယောင်းဝယ်ဖြစ်နေကြတာပဲဗျာတလောကကျွန်တော်အတီးတယောက်တောင်ဝယ်မလို့တဲ့လိုက်ကြည့်နေသေးရဲ့နှစ်သိန်းခွဲဆိုလာပဲနောက်ဘက်ကောင်မစကားတန်ကိုကြားရသည်အတန်အကျဲသောကြောင့်စကားတန်ကိုကြားမဲ့သာကြားတော်လဲသူစကားတန်ကမခင်ကြီးစိတ်ထဲမရောက်သူဝနာအိမ်တွေရောင်းဝယ်နေကြသည်ကိုသူစိတ်ဝင်စားဒီဘဏ္ဍာကဝင်သွားကဟိုဘဏ္ဍာကပြန်ထွက်သွားသည်သို့တော်ပြောနေသောသူ၏အတန်အကျဲတော်ထပ်၍ကြားပြန်သည်ဒေါက်တာဒေါခင်လေးမျက်နှာကိုတလောကသွားကြည့်သေးရဲ့နောက်မှမဝိုင်းဖြစ်ဖို့ပြောတယ်အခုငားမယ်ဆိုတာအဲ့ဒီအိမ်လေးစပေါ်မလို့အိမ်လားခါတလားတထောင်နဲ့ဘယ်ခင်လေးမျက်လဲဦးကြီးလားဟုတ်ပါဘူးရာစုကရိုးရိုးဒေါက်ထရရတဲ့ခင်လေးမြင့်မှာတိပါဘူးကျွန်တော်ဦးကြီးခင်လေးမြင့်လားလို့ဦးကြီးဟူသောစကားကိုကြားတော့မခင်အေးသည်သူဦးကြောင်ကြောင်ဖြစ်ခဲ့ရသည်ကိုတတိယသည်ဦးကြီးဟူသောစကားကိုကြားတော့မခင်အေးသည်သူဦးကြောင်ကြောင်ဖြစ်ခဲ့ရသည်ကိုတတိယသည်စကားကိုစားပြီးကြားစားကသူနားမလဲတမဝါယမဆရာဝန်ကကလေးရအမွာချင်းနဲ့ဦးကြီးနဲ့ပြားကြည့်ပါဟုပြောသည်မခင်ရင်အုံမောက်ချောက်သွားသည်မိသူနဲ့ပြရမည်နီအိုကြီးထိုသူမှမိသူနီသူမသိသို့တော်သူကမမေးရ၍အခန်းပြန်ထွက်သွားသေးသည်နောက်ပြီးမှပြန်လဲလာပြီးအဲ့ဒီဥဟိုကြီးကိုဘယ်မှာတော့ပြရမှာလဲဆရာဟုခက်ရွရွမေးမိသည်ဆရာဝန်ကသူ့ကိုပင်အမနာနိုင်မဲဟဟပပရဲ့အိုကြီးဆိုတာတဖွားနဲ့မိရဲ့ပါရဂူကိုပြောတာပါအမကြီးရဲ့ရန်ကုန်မှာအိုကြီးတွေအများကြီးရှိပါတယ်ဒေါ်နန်းဦးဒေါ်မြမြဒေါ်လာကြီးဒေါ်မေသွဲဒေါ်ဖလော်ရင်အမောင်မောင်ဒေါ်ခင်တဲဦးဒေါ်ခင်ဆိုင်တော့ပြီးအများကြီးရှိပါသေးတယ်စေယုံမမမွေးခြင်းလို့စေကမ်းမမွေးခြင်းရယ်လဲဒေါ်မြမြအေးရဲ့မြရနာစေကမ်းရှိရန်ဟုပြောသည်နောက်ပိုင်းစကားများကိုအသေးချာပဲမကြားနိုင်မခင်အေးခင်များရှက်အန်းအန်းဖြစ်သွားတော့ကြားဖြစ်သည်ညနေမှာတော့အော်ဦးကြီးဆိုတာစေယုံကဝန်ဆွဲကိုခေါ်တာကိုအကြံဖြင့်မှတ်သားလိုက်မိသည်
ထိုစေးရုံမှာအင်္ဂလိပ်ဝန်ဆွဲတဲ့ရောက်တော့မှမခင်ရည်ဒီကိုအလေးချိန်ချင်ရသည်ညရူတရသည်စစ်စေးရသည်တွေးစေးရသည်မိခင်ကဝယ်စေးထိုးရသည်တော်တော်လေးအလုံးရှုပ်သွားလေသည်အလုံးရှုပ်တရားကိစ္စမရှိဒီနေ့တွေးစစ်ချက်အဖြစ်ရတော့မှအကြည့်ချက်စိတ်ရှုပ်ခဲ့ရတော့သည်ကာကြီးရေကမာယာရေငါတက်မြေဝဆန်နှလုံးပေါက်တော်မြေကာယမကမြင်မမာယေလုံးကြီးတင်မိကမြင်မလာဟာထိုးလာ ကမြင်မမိသာဘေးကျင်းရှင်လေးခုံမကလေးငယ်ကတွန်းနေရန်ပေါ်မှာစလုံးကိုတစ်လုံးချင်းပေါက်ဖက်နေသည်မခင်ရေကတွန်းနေရန်ကိုလိုက်ကြည့်မိသည်ကမြင်းထီးကိုသားမြတ်သူကမြင်းလို့စိတ်ထဲမှာဒေါသနဲ့ရေရွမိလိုက်သည်ဆောင်ဝမကြီးကသူစိတ်ချက်အဖြစ်စာရွက်လေးကိုဖတ်ကြည့်ရမခင်ရေတွေ့ရမှာကလာသားယောဂါဘုတွေ့နေရဟုပြောလိုက်စင်ကသူမျက်နာသည်တရှိန်ရှိန်ပူလာခဲ့လေသည်ထိုပူလာသောမျက်နာကိုအောက်စိတ်ထားရမ
没吹的他七七年年要出来的出来的手的妈说这样没事他们有阿天阿格里有提爱奶奶阿库罗对世纪来着收到世纪世故奶奶宝贵本来是来呢塞图塞来图阿们呢那天家人没有到我把口给都有把世故亚美互相问马吉亚表弟都别骂过为什么呀没可以啊忘记家的没可以啊母的过路生平啊人哪我 outside 他们的没得我妈别没记耶都要家过大面过大他的眼里的别人来过帮过两场的给都大脾气让你那没啊大面母多少的那这样奶奶妈妈高你们家我跟面交他见了别人也高母没可以啊注意我奶奶的谁来说了的我那些呢找到谁家也能人不帮你不老实啊这是手机骗来的拍下钱呀也到钱到到的耶没在边没哭了难的耶哭了都追来耶拍下这个路路碰你路穿路路因着人呢得看呢拍下这个这下这个嘞少车下人路接比路车人表达的耶我也这么够比跟面了一米两路看到哪里俺你们玩过让我们上节目好着好着不你们最多也都是人才你的明个一帮帮都要越多带来的这不我们的公文上人跟老人把那地把他跟上面有地产就差的我来他的没呀都不要来人的这不是为了到米我来他的没呀那牛头边啊这不几乎表明来的都对那都给你的明个呀都帮我都安来的家公这的表龙的保人而且是对你啊的这不是可能高盘来的这不一样进来的阿米娘帮你比他们丢都要表明是门口里的图这不我本人帮帮忙配车的配车别来的对被你到了过唐之言你哪里没地没打少你的这不说男明明地恋那个都了过都没提得提男几位哪来的阿虎表来的这不出来呢等天早天没看到了就刚刚路过要这来的耶那他对的人嘛不如偏偏不高呢哎这不会的卡来的嘛呗那可以呀表明不嘛都趁他都把那地把他干我的地下的我忽然得到妈妈后背第三十八五对没人都给妈路啊阿妈这也不路啊这不会那么高路啊比呀嘛阿奶输的边我问表弟那可以的也不嘛呗都给妈路我的地表明的我那人话绕过追那公墓路你到你要我的阿面的在派别人迷途探你等你这里没他们没地没打呢来记得谁爱你吗阿宝贝决定的任务没这边票查的有七千这里评论的谁爱你人把个马哈达阿姆阿车呀去睡觉我来看人把准报你的阿姆也没有来看你来呀的哼你也差我吗睡觉路哪一路是吧这路就不没有人你吗呗有个来记得来看我一撒撒没出没钱呢谁要搞马里我年龄啊成年后追迷来比人家差我们地没打电来的他车马的一个股等等赶他来的到家是看那路边多的人看你没把多的呀给上面去那车呀对谁车上月克里有都面面多的人也是关你都把英丽莎告诉我们这月没地道嘞地图了车要多把个都人干了的要个不是叫单月不让你这不比谁经营那时候来看来嘛不都一等啊一等啊都别别别多了叫别马路啊把马上没标了看到你多比嘛你要嘛是可能他的都啊一拿人家问到你们老虎经历到了对澳洲要来来内心到你的不可以嘞不然宝贝都玩到阿阳内睡来的而他们是一般人家得了问他你的啦
ဘလုံးလူလည်းမသိပါဘူးတွေးမိတော့လေထိုအတွေ့အားကြာကြာမခံကိုသားမျက်စီတို့သာစိတ်ကပြန်လဲရောက်ရှိသွားသည်မိမကိုဝန်ဆောင်စဉ်ကာလတွင်ယောက်ျားများကမတည်ငြိမ်ပဲဖောက်ပြန်တတ်သည်ဟုကြားဖို့သည်ကိုဝင်မဆောင်မီကလေးကမတည်ငြိမ်သည်ဟုကကိုဝင်ရင်မာလာတော့အချိန်ရောက်လျင်အခန်းထဲလောင်ထားရလိမ့်မည်ထင်သည်တော်ကြာစစ်ဖလက်ထက်ဆိုသောယောဂါကိုတက်လာလေလင်ကိုကျိုးနေရတော်မည်ယခုလည်းကံကောင်းထောင်မှ၍ဆရာဝန်စီရောက်ပြီးတွေ့ဆင်မိခြင်းဖြစ်သည်တွေ့တာမဆင်မိ၍စိတ်သာမကူပါကသူဝန်းထဲမှာကလေးအမွာလေးနှစ်ဦးတွင်မွေးကလေးကစစ်ဖလက်ယောဂါလေးအားတွဲပြီးပါလာမည်ဖြစ်လေသည်ဆံမာလီယာမူအင်္ဂါမဆုံးသောကလေးများဖြစ်သွားနိုင်သည်ဟုဆိုသည်သူကိုအတေချာရှင်းပြလိုက်သည်တော်ဒီရဲ့တော်ကြကလေးတွေတခုခုဖြစ်လာရင်ငါတော့ယဉ်ကျိုးရတော့မှာမခင်ရသူ့ဘိုက်ကိုသူမတိမတာငုံကြည့်သည်ဝန်းကြတိုက်အတွင်းမှာတွန်းထုတ်လှူရှာမှုကိုခံစားသိရှိလိုက်ရသည်ဒါတောင်စစ်ကလေးလားခြေောက်ကလေးလားခေါင်းကလေးလားဟုတွေးရင်လှူရှာနေသောနေရာကိုလက်နဲ့မတိမတာလေးအုပ်၍ခိုင်းထားလိုက်သည်ကလေးရရင်တော့ကိုသားမြတ်ညီငေါ့ပါရဲ့ကွယ်ခရောသူ့တွင်ခုံကအလို့တော်ဖြစ်ပါရဲ့ထောက်ထားစရာတာသမီမရှိသေးတော့စုဖို့ဆောင်မှုစိတ်မကူပဲလွယ်လွယ်ပေါ့ပေါ့ပဲတုံးနေရပဲကိုယ်တိုင်မြတ်သည်ပညာရေးဘက်တွင်ဆယ်တန်းမင်အောင်သူမဟုတ်သို့ပါတော်လဲစေပါရေးဘက်တွင်လက်မြင်လာသည်လှုပ်လဲလှုပ်တတ်သည်ယခုလည်းအိမ်တွင်တွင်ခုံလေးထောင်သာ၍ဝင်ဝင်မမှန်ရနေတော်လဲထိုင်ပြီးအေးဆေးဆေးတင်းတင်းတိမ်တိမ်မနေတတ်ပေနောက်ထပ်ရပေါက်ရလန်းကိုအမြဲစိတ်ကူးတန်စိတ်နေသူဖြစ်သည်ခုနေမကြီးသေးလေးအောင်ထားလိုက်ရင်နောက်လင်းကားလောက်နေရင်သုံးခေါက်ချိုးမြတ်ပြီပဲထားစရာနေစရာထားစရာနေရာခက်နေလို့တနည်းပင်ပြောနေသေးသည်ရှာလဲရှာတယ်လို့သုံးလဲသုံးသည်သူရှာနိုင်ရဲသူတုံးနိုင်တရားကိစ္စမရှိစီးပွားရေးဘက်တွင်အကွက်မြင်သလိုမိမကိစ္စတွင်လည်းအကွက်မြင်တရားတော့ခက်လာသည်မခင်ရဲ့အမကြီးရမူယောက်ျားဆိုတာဒီလိုပဲအေးရဲ့စီပြန်ရင်အမြဲစားနေရပေမဲ့သူကလမ်းဘေးကရင်နာတဲ့အတုပ်ဆုံးနဲ့တွားရင်လာရင်မြင့်ကျင်စမ်းကျင်ကြသေးရပဲတောင်းတန်ရုံမသိချင်ဆောင်းလိုက်ပါညီမရဲ့အေးကြီးကအထင်ရှားရှိမလားဘို့ပဲဒီခေတ်ကမရေငန်မရှိဘူးနော်အမိမရေပြိုင်နဲ့ရှင်မရေပြိုင်နဲ့ပြောခဲ့ဘူးလေဒီမရေပြိုင်နဲ့တော့မတွေ့သေးပါဘူးဒါပေမဲ့ပင်နယ်ဆလင်နဲ့အမရေပင်နယ်ဆလင်နဲ့တော့တွေ့နေရပြီမခင်အေးအားတကဘာလုံးကြောင်းအော်ပြီးတစုံတစ်ခုကိုထွေရိုက်ပြစ်ချင်စင်းပေါလာသည်အေးရောက်ရင်တော့ကိုသားမြတ်ရဲ့ပေါင်းနှင်းကြောကိုနာနာလင်ရမည်ထအောင်ကမြင်ကြောထလိုက်ပါအောင်အခုတော့ရင်လူကြားလုံးမှကောင်းသေးရဲ့လားစစ်ပစ်တဲ့တော့ဟုပြောကသူ့ကြောကိုထူရမည်ဟာဒီချက်ဘိုးကလည်းဒုက္ခပဲရှင်မမင်းကလေးအားနောက်ထပ်ချက်ဘိုးတကောင်တက်ပြန်နေသည်မခင်ကြီးကလည်းပါဏာတိပါတာကိုတတိယပြန်လေသည်ဟာအလကားနဲ့အလကားပဲဟွန်ကြီးချင်းကြီးလုံးနေမဲ့အစားပရိစိတ်နေရာကောင်းမယ်မခင်ကြီးကလက်ကအိတ်ထဲထည့်ထားသောလက်တံပြူပတိလေးကိုဝှက်ထုတ်သည်အိတ်ထဲမှာသူ့ရဲ့ဖြေစာရွက်လေးကိုဆမ်းပြီးတော့အိတ်ကိုမြန်မြန်ပိတ်သည်ခင်းထိုင်တော့သောတင်းစာစကူကိုအသေးချာငုံကြည့်နေသောရှင်မမင်းကလေးအားကြည့်ရင်ပရိစာရွက်စိတ်သည်အရဟံအရဟံအရဟံပရိစိတ်ရဲ့တဝက်လောက်ရောက်တော့လင်တော်မောင်သားမြတ်မျက်နှာကိုမြင်ရောက်လာသည်မခင်ရဲ့ရင်ထဲတွင်ခုနကအတန်ငယ်ငြိမ်သွားသောဒေါရစိတ်ရှက်စိတ်ဝန္ဒစိတ်တို့ဟာပြန်ပြီးလွန်လွတ်လာပြန်လေသည်သူကောင်းထဲမှာအရဟံသည်ဘယ်ချိန်ကပျောက်သွားမှန်းမမသိလိုက်ပရိတလုံးချပြီးစိတ်ထဲမှာရွတ်ဆုံမှုရွတ်ဆုံမိသည်ဒင်းကြောင့်နောက်တလုံးချလိုက်ပြန်သည်ဒင်းကြောင့်နောက်ထိုနောက်တလုံးမိတလုံးဇက်တိုက်စိတ်နေမိလေသည်ဒင်းကြောင့်ဒင်းကြောင့်ဒင်းကြောင့်ဒီခွေးမသာပညာကြောင့်ကြောစာထုံးကစိတ်တူတူနဲ့တွေ့သည်။သူကသာငါ့ကိုဖျားကိုဆုံမဖဲ့ရင်ခင်မနဲ့မိဆက်မပေးရင်ငါဆိုတဲ့ကောင်ကခင်မကိုမြင်မှုမှလည်းမဟုတ်ဘူး။ကြိုက်ဖြစ်မှလည်းမဟုတ်ဘူး။အဲဆိုရင်ခုလိုဘုရားယုံနေတိုင်းလာပြီးပခန့်နေကြလဲလို့မှမဟုတ်ဘူး။ဘုရားယုံနေဆောက်ရတာကြာလုံးတော့ကြောစာထွန်းစိတ်တူသည်။ခုလည်း၄နာရီ35မိနစ်တွင်ပြန်ထွက်ပြီးခေါင်းလဲရထားမဆိုင်မီကလေးကကြောစာထွန်းဘုရားယုံရောက်နေသည်ရထားဆိုင်တွင်လည်းခေါင်းတွဲပင်မဖြုတ်ရသေးခင်လေကားနှင့်အနီးဆုံးဖြစ်သောတဲပေါ်သို့တက်ရောက်သည်သောမသာခင်မတရားကိုလေကားမှဆင်းလာလျင်အလွယ်တကူရှာတွေ့မည်ဖြစ်သည်သူကလည်းခင်မကိုအလွယ်တကူတွေ့မြင်နိုင်မည်ဖြစ်လေသည်အင်သာခန်းနာကအနန္တအကံငယ်ဆူးလေတော့ထိုအင်သာခန်းများကိုကြောစာထွန်းဆောင်သည်အင်သာနှင့်အဝေးဆုံးထိုင်ကုန်းကိုရွေးလိုက်ရှိသည်ထိုနောက်ခင်မအတွက်ခုံမော်ရင်စောက်တအုပ်ချကနေရာဥထားနေသည်သောမသာနှစ်ယောက်အတူထိုင်နိုင်မည်ဖြစ်ခင်မဆော့ဆော့ရောက်လာလျင်လည်းထိုသို့ဝင်ဥထားလေးရှိသည်သို့တော်လည်းခုထီတော်သူဟာကျဲဆော့ရောက်၍စောဥထားရသည်အများသည်ခင်မကဘက်စကားမရလို့ကလပ်မပြီးလို့ဘာလို့ညာလို့နဲ့ထောင်စင်တော့ကြရသည်
တကယ်နောက်ကျတဲ့နေရာကြောစာထွန်းဖြစ်သည်သူဟာဝိဇာသိပ္ပံတက္ကသိုလ်တွင်တက်နေသည်မို့ကမာရွက်ကလာရသူဖြစ်သည်ခင်မဟာပညာရေးဆိုတော့ဟန်တာဝရီအဝန်းကြီးနေရှိပညာရေးတက္ကသိုလ်မှာလာရသူဖြစ်သည်ခရီးချင်းရှင်ကြည့်ရင်သူဟာပိုရွေးဝဲသည်ရင်ဝိရချင်းရှင်ကြည့်ရင်တော့ငါနှစ်ဆသားမယ်ထင်တယ်ကြောစာထွန်းအားပြုံးမိသည်ယောက်ျားလေးများသည်ဒီဘက်သို့သောဝိရကောင်းကြသည်ဇွဲကောင်းကြသည်ဒါကသူတယောက်တည်းမဟုတ်သူငယ်ချင်းအပေါင်းအသင်းများကလည်းသူတို့နည်းသူတို့ဟန်နဲ့ဇွဲကောင်းနေကြသည်သာဖြစ်သည်ဒီစားလေးထားရတာလဲဓာလီလေးစားရသလိုပဲဓာလီရေခဲကြောင်းရောင်းသောကောင်ကလေးဟာရေခဲပေါ်ကိုလက်နဲ့ခောက်ကာအောင်နေသည်စင်းကြအောင်မှမော်ကြည့်ရင်မကိုဓာလီမစားသေးဘူးလားဟုမေးသည်ကြောစာထုံးကပြုံးရင်ကောင်းခါပြလိုက်သည်မစားသေးပါဘူးကွာဆောင်းတော့လားအကိုရဟေးကွာဆောင်းတော့မယ်ထထိတ်ကပြုံးဖြဲ့ဖြဲ့နဲ့ထွက်သွားသည်ခင်မကရေခဲချောင်းကြိုက်သည်မကြာခဏဝယ်စားရသည်နောက်ပြီးမုံချင်းအတူတူဆိုပါကကလေးရောင်းသောမုံကိုခင်မကဦးစားပေး၍စားသည်သူတို့၏လှုပ်အားကိုအတိအမှတ်ပြုဂုဏ်ပြုသည့်သဘောယခုလည်းဓာလီရေခဲချောင်းရောင်းသူ၄-၅ဦးရှိတော်လဲဒီခြာတိတ်ရောင်းသောဓာလီကိုမှခက်များများစားဖြစ်နေသည်ဒီတော့လည်းဒီခြာတိတ်ကအမှတ်မိနေသည်စာလေးခွေစာလေးခွေကြွကြွကလေးစာလေးခွေတဲ့ပေါ်သို့တက်ရောင်းသောစာလေးခွေတွေကိုတစ်လှည့်ပြောင်း၍ကြည့်မိပြန်သည်ဆောင်ရသည်မှာပြင်လာ၍စာလေးခွေဝယ်စားရကောင်းမလားစဉ်းစားမိသည်စဉ်းစားနေစဉ်တွင်ပဲစာလေးခွေတည်းအားသူ့ကိုကြောက်ဖြတ်သည်လမ်းမခေါ်ဖြစ်တော့လူရှိလားရှိပါတယ်ခမအခုလာမှာစာရေးဝတ်ထားသောအိန္ဒိယအမျိုးသမီးအားတွဲနောက်ဖက်သို့ဆက်လျှောက်သွားသည်ထန်ကျင်၍လာမည်သည်ကိုမထိုင်မနှဲဟုစီ၍တွန်းလှန်လိုက်ရသည့်သဘောမျိုးဖြစ်၍ကြောစာထွန်းမျက်နှာပူရသည်ဒီတနေ့တည်းမဟုတ်ဒီတစ်ခါတည်းမဟုတ်ဒီမျက်နှာကြီးအားနေစဉ်ရက်ဆက်ပူနေရသောမျက်နှာကြီးဖြစ်သည်ခမကနေ့တိုင်းလိုလိုနောက်ကျသောကြောင့်ဖြစ်လေသည်ကြောစာထွန်းတပြင်းတစ်ချက်ကိုကြဲ၍ရှာလိုက်မိသည်ခင်မမကိုချစ်ရသည်မှာဝတ်တမျိုးပါလားဟုစဉ်းစားမိပြီးကိုကိုကိုတနာသလိုလိုရှိလေသည်ချစ်သူတတ်တဲ့တစ်နှစ်နီးပါးခန့်ရှိပြီဖြစ်တော်လဲတခါများနှစ်ယောက်တည်းအပြစ်မထွက်ဘူးသေးပဲရုပ်ရှင်တော်တခါကြည့်ဘူးသည်သို့ပါတော်လည်းဒုက္ခများမုန်ခိုးစားနေသောကလေးလိုကြီးကြီးကြောင်ကြီးနဲ့အထိတ်ထိတ်တလန့်လန့်ရှိလာသည်ရုပ်ရှင်ရုံတော်ရောက်တော့လက်တန်းပေါ်တင်ထားသောသူ့လက်ကလေးကိုကန်ခွင့်ရတော်လဲကိုလုံးတင်လိုက်လာလေးကတောက်မိမှန်နေသည်ကလထိုင်ဟိုဘက်ချမ်းကိုယိုင်နေသည်သူများတဲ့တွင်လိုပခုံးစုံကိုခေါင်းနဲ့မြင့်တင်ပေါ်ကဝေးပါသေးသည်ရုပ်ရှင်ပြီးသွားလို့ရုံပြေရောက်တော့စစားရန်ကြီးတစ်ခုပြီးသွားသလိုတက်ပြင်းချလိုက်သည်ကိုမြင်တော့ကြောစာထွန်းစိတ်မကောင်းသူတို့စကားနဲ့သူတို့ပြောရရင်ဖီလန်လန်အောက်သွားသည်ထို့ကြောင့်နောက်ထပ်မကြည့်ဖြစ်တော့ရုပ်ရှင်မကြည့်ဖြစ်သည်ကထားတော့ကြောစာထွန်းကခင်မတို့တက္ကသိုလ်တို့သွားလဲခြင်းသည်အတန်းချိန်တွင်အပြင်ထွက်ပြီးသူနဲ့စကားပြောခြင်းသည်စားတော့စားနဲ့အတူထိုင်ခြင်းသည်သူများအတွဲတွေလိုတံမြားရီတစ်ခွက်ထဲတွင်ဆုတ်တံနှစ်ချောင်းတက်ပြီးခေါင်းပြဆိုင်ရွေးဆုတ်တော့ခြင်းသည်သို့တော်လည်းမရွှေခင်မမအားရှက်တော်မူသည်ကျောင်းတော်မလာနှင့်စာတင်ပြတ်သည်ရှက်သည်ဟုပြညတ်ထုတ်လေသည်ညနေအပြန်သင်္ကန်းကျွန်းတို့ကြောင့်လည်းထားပေါ်တွင်အတူရှင်တိုင်ခွင့်တည်းဟုသောအခွင့်အရေးကြီးတစ်ခုကိုသာရရရော်ရော်ပေးတော်မူလေသည်အခုဒူရအသက်အစိတ်ဝင်ကျဲမိန်းကလေးတူအားသူရှိရယ်ဒူရခပောင်းစီးကရက်များထည့်ထားသောဗန်းလေးကန်ကားရက်နေသည်ဒူရသူကဆိုလိုက်တော့ဒူရဘူးကိုနှမ်းပေးသည်ဆေးချောင်နေသောအလိတ်များပါရန်၍သူကပြည့်သောအလိတ်ကိုရွေးယူသည်နှကန်းတွင်တက်သည်မိန်းကလေးကမိကျက်ကိုဖျောက်ခနဲဖွင့်ကအစင်သည့်မိညစ်နိုင်ရန်ရှေ့သို့တို့ပေးသည်ယထာပေါ်တွင်ဆုံကားဆန်ကလိုက်ရင်ဇေယောင်းပေးနေကြသူများမှကြီးကြီးငယ်ငယ်ယောက်ျားသားများသာများသည်သို့တော့ဒီမိန်းကလေးကတော့တမျိုးမိသူ့ဝများလည်းအေးဆိုင်ဟန်မရှိတာမန်မိန်းကလေးများဘန်းနဲ့လည်းရောင်းလေးရှိတော့ရောင်းလေးမရှိတော့ secret ကိုတွဲဆင်လိုက်ပြီးရောင်းနေခြင်းမို့ခီးတယ်တိုင်းသတိထားမိကြသည်မင်းကလေးညနာကတီတီအေးအေးအလောက်ကိုတမိုးထား၍စူးစမ်းနေသည်ပုံတက်လိုက်ပဲလားတော်ပြီစူးစမ်းထွန်းကပြား30လမ်းပေးလိုက်သည်မိစောတော်ရဖြစ်သော secret ကိုဖားရှာရင်းအခင်မအကြောင်းကိုဆက်သွေးလေသည်ခက်ခဲလေတမိုးထားလေဆိုတင်မှာလူသဘာဝပင်ထင်သည်အစာမတွေ့ခဲ့ရင်ခုလိုလာပြီးဝှက်ခံရမှာမဟုတ်ဘူးဟုစိတ်တူတူနဲ့မကြာခဏတွေးမိတတ်တော်လဲခင်မကိုတဖြည်းဖြည်းနဲ့နင်းနေရဲ့ဆက်လန်းလာမိသည်ဟာတော့အမှန်ပဲညနေတိုင်း3နာရီမထိုးမီကလေးဟာသူ့မှာဘုရားယုံပြေးဖို့ဟန်တပြင်းပြင်းဖြစ်လေရှိသည်ကိုမြင်တော့ပညာရဲ့လေသည်မင်းတော့သူ့ခေရအခုတော့ပင်စင်စားဆိုပေမဲ့အရင်ကတော့ great ထဲအားကွာသူ့မေကြီးကလည်းသူ့သမီးတွေကိုဆရာဝန်ရဲ့ engineer ရဲ့နောက်ပြီးတမောသားရဲ့နဲ့ပဲတန်နေတင်တာဟုပြောခဲ့လေသည်ပါဆက်ထဲဖြစ်လာသော secret အခုံးငွေများကိုအစုတ်ထဲရအောင်တအားခွာရှာပြလိုက်သည်
都没都赔呀，哎呀，十几年嘛好，想问几年来嘛好，那比得提几年来嘛好，你把脚套拿开，你那进来哩，都啊得赔上那比撇的，那比都看伢谁得个多，什么得个多，得看伢个来了，想问呢，人家伢好的呀，然后得讲你比比，得么大撇没撇过啊，表演没伢的，对进来多嘞，生意是啊，人家家大得么抱怨，讲贷款。但是靠快呀呀，哎对，对嘛，那当老板呀，你说了，他开庙会都不马虎，那对了毛蛋啊，我感到都不马他开庙面啊，转云南在刚拉来的，咱们大爷也得莫大来是得的，到把的爷一家里他也啥嘞，他里里啥呀的路呗，他里养到茶得搞二大便的。叫咱村的在外面跑过来吵架，我那个就我忘记的，人家人来忙你的，然后吵了你的也都不要饶命，不得弄来让东西撇到撇要饶命，开嘛嘞都不去买的，便去开了嘞，而且你也过，俺也还没多，都阿妹瑞都阿妈瑞有朋友没表演的，妹妹的人都靠呗，舞蹈是靠舞，顿顿表演叫咱村阿多边俺也没来的。好，这咋出一言呢？这可能空大的，这个车主把个那波拉到开马对呀的，开马那边，对吧？王大阿爷呢，来源来了片米就行，啊，车的来片里到开马一面拿我的地产米的，开马的都我拦几个，我对面打刚开月片里来的，还一库马员对的。开马一脑快转，看娃娃看看看上来的，要看马狼就我库马边对面了的，开马的都没见那边两人不如送给家里的么的，开马个都拦起个刚开片那边么，就算从个秒差到那个一大片差来的，谁拆软木没几人啦，都挨越近的这边开马个都没有配马的，对俺妈这拆迁是哪的，都我拆越没几了呗。云南人俺爱在追上拉的，起码俺俩都来过腊月十干米，好啥都没吃多没买过，到底是谁今年来领？明年刚来明年，起码的二百张地面到底哪样来的呢？还得米给木头二对墙盖里，到家结果没二台的结果白送嘛？有当年啊送你到来叫啥村啊，抽的我诈骗人家的，起码都大米啊，那个。奥松村要哪个？都差你啊，都被多少拉的？我对了，叫啥村也空拉的。天马的呀，都被人拉为差你们拉虎到苗岭前呢，来我三月苗米的。他的哎呦，拉来买熟人买一看啊，妹妹那个年如还长里边，恐怕变追加啦。都当啊，等我来到啦，变拉肉买来哩，都会找海来是自己把拉来标嘞。对嘛，超拉老那边的卡拆砖窑没嘞，都啊都到没嘛被砸来钱来嘞哩，天嘛都我没地嘛大面拢烂几个，他扭扭扁扁的，七百四十多米，那送的家嘛也差不多的，在我的卡里面就算准时啊都来边烂几的，那拢那送我的，一身开飘飘送进米家里。就算穿个开水水几年米线软呗，天嘛个在我的多的，都面贵嘛票款也比较多的。就算穿个三月五年米的，那天嘛，西哥过来什么倒霉了，云南人还这下诈骗你的，一查宝妈变身啊，还是得人去过英国边牧刚到嘞，你阿妈没查清，开妈那阿舅没查下谁用呢，开妈那也查的是点 CV，端的地户到阿弟呢，开妈都是没，那是公布的阿弟来多少钱的，一查宝妈先到没，开妈一找宝照片我眼睛前的。不是那些，不是吧？我的卡了，别人查查到少里面我便于高邮来的，过我一张眼角啊，别人包派的我都别来的，都别多没给你要文坛的，你要谈工作都要谈下的收入，啊大金啊没提前也没呀，等片拿到因为那啊没收钱也没呀，多到早上穿新闻啥，都是个脑松转嘛，看嘛谁都打让来的，看见都得落落来打参加别了，就一下就误差的就别嘛。我查那木瑞边户，我担心呢，周米二边来钱来的。开买也没呀，等么大也没呢，等眼睛偏那边说了，第五人也看嘛着急嘛，然后都要别让米。好，家里养着查这个，阿来干什么的？往你这边米。你家里查呀啥嘞？家里的啥呀都留呗。呸呸，家里啥没？没啥玩的，都米也啥理会啥？偏偏家里呗。
စစ်သားကြတွေပါမှာသမီးရဲ့တော်ကြာချောက်ဆိုးနေအောင်မယ်ကိုကြည်မောင်ကသမီးကိုမျက်နှာချတင်းတင်းနဲ့ကြည့်သည်သမီးအားမကြောက်နှာခမ်းဆူနေသည်မျက်မှောင်ကုန်နေသည်ကိုကြည်မောင်၏လက်မောင်ကိုစိတ်နေသည်ကိုကြည်မောင်သိသည်သူညည်းရရမည်မဟုတ်သမီးစားရသည်ကိုဝယ်၍ကြွေးရမည်ပင်ဓာလီစားမယ်ဓာလီဖြစ်ပေဓာလီသမီးအားတကြီကြီးလှုပ်လာသည်ကိုကြည်မောင်သည်မပြုံးဝန်တရားသည်သမီးသည်သူ့အမေမပြုံးဝန်သာအနှင်းငယ်ကြောက်သည်မပြုံးဝန်ဟင်းကနေတစ်ချက်အော်လိုက်လျင်ငြိမ်သည်မငြိမ်ရင်လည်းမရဒုတိယအကြိမ်ဆိုလည်းမပြုံးကမဆက်တော့မဟုတ်လက်ကပါပါတတ်တော့ကြောင့်ဖြစ်လေသည်ယခုလည်းမပြုံးသာပါလေလျင်သမီးအဲ့တလောက်ကဲလိမ့်မည်မဟုတ်ဒါလီစားမယ်ဟေ့ဒါလီလာအောင်သမီးအားဒါလီရေကန်းမုန်တယ်လေးကိုသူ့သဘောနဲ့သူဇွတ်လန်းခေါ်လေသည်ကိုကြည်မောင်ဘာမှမတတ်နိုင်ပတ်စံငါးမူထုတ်ပေးရသည်သမီးနှစ်ယောက်လုံးသူ့ကိုအနှဲငယ်များမကြောက်ကြပူဇော်ရစရာရှိလျင်သူ့ကိုပူဇော်ရက်သည်မပြုံးရဲလို့လည်းသူ့စီပြေးလာရက်သည်သူကသမီးများကိုမရိုက်ရက်မျက်နှာထားတင်းတင်းနဲ့ပဲမငေါက်ရက်တစ်ခါတလေစူးစမ်းပြီးမျက်နှာထားတင်းပြနေတယ်သမီးတို့ကသူ့ကိုစနေပြောင်းနေသည်ဟုပဲထင်သည်လုံးဝမကြောက်ချင်ဒါလီကောင်းတဲ့ဖေဖေအေးကောင်းနေတော့ကြာချောင်းဆိုးတာနဲ့မရငေါက်စူမမြင်အောင်သည်သမီးကဒါလီရေခဲချောင်းကိုမတ်မောစွာစားနေသည်သူကရင်မောစွာချစ်နေသည်သမီးကြောင်းနေသည်မှာတစ်နှစ်ပင်မပြည့်တတ်သေးပဲသူကသင်္ကန်းကျွန်းနယ်မြေအားဖြစ်တော်လဲထိုနယ်မြေအားကြောင်းကိုမအပ်ချင်မျိုးရဲအကြောင်းကိုမှစာပို့တတ်သည်ဟုထင်သောကြောင့်မျိုးရဲအကြောင်းကိုအကြံဖန်များနဲ့ပြုလုပ်ရဲအရာသည်သူယုံသွားလျင်သမီးကိုခေါ်လာအကြောင်းပို့ထို့နောက်ယုံစင်လျင်ကြိုရဲအိမ်ပြန်ဒါကသူနေ့စဉ်ပြုလုပ်နေကြဝတ်တရားဖြစ်သည်သမီးငယ်အားမူ၃နှစ်ကျော်ကျော်သာရှိသေး၍အိမ်နာမူချိုအကြောင်းတွင်ပင်ထားသည်သူမိငယ်အားအကျိုးပို့ပြုသည်သမီးကြီးအားသူ့ကိုမကြောက်သမီးငယ်အားသူ့အမေကိုကြောက်သည်ဒီတော့လေကလေးနှစ်ဦးရဲ့ကျန်းမာရေးမှာတိတိတတ်တာကွာလာသည်လုံသွားရောက်ပြန်သူနဲ့လိုက်နေရတော့သမီးကြီးကသူ့ကရာရှစ်တောင်းလက်ညှိုးထိုးသည်သူကဟင်းအင်းဟင်းအင်းနဲ့အကုန်လုံးဝယ်ကျေးမိသည်သာဖြစ်သည်တေးစားအစားများလာတော့သမီးကသမီးကိုမမှန်မောတော့ပင်ကောင်းစွာလည်းမစားတော့ပင်သမီးအငယ်ကတော့သူ့အမေလက်ထဲမှာမောသမီးကြီးလိုဇီးတုပ်တွေတရက်ပြားတွေဓာလီတွေမနာရမ်းမစားရပင်သမီးကတော့မမှန်မောမောစားရသည်ပြုံးတော့တိတ်ဆိတ်ညက်တာပဲကိုကဖေးပဲဟာကလေးကိုနိုင်အောင်ပြောပါလားခုတော့ဟိုအမလေးကကဲကျင်နိုင်ကဲစားကျင်နိုင်စားတော်ကြာချောင်းဆိုးပြန်ပြီးတော်ကြာဝမ်းပြက်ပြန်ပြီးယောဂါကိုပတ်စံပေးပြီးဝင်နေရသမီးကြောင်းနေကလေးကအကူနဲ့အသွားပြန်လုံနေကလေးကကိုတိတိတတ်တာချူချလာတယ်မပြောဟာပြောရသည်ပြောလဲပြောစရာကိုကြည်မောင်ကသမီးကိုနည်းနည်းမှမနိုင်သမီးအငယ်ကပါကြောင်းနေပြီးနှစ်ယောက်လုံးသာသူနဲ့အတူအသွားပြန်လုံနေပိုးရဆိုးတော့မည်ဖြစ်သည်ကာကြီးလုံးကြီးတင်ချောင်းငင်ကိုလာရေးနှချောင်းငင်လူကိုလူတဝေချိုးမရေးချငါတန်မောင်းကိုလူမောင်းသမီးအားအတွဲနိုင်ရပေါ်မှာစာများကိုပေါင်းရွေးဖတ်နေပြန်သည်ဒီကမှာဒီလောကတွင်ကိုကြည်မောင်အတွက်အသာရဆုံးအတန်မှာရခင်ကတော့မပြုံးကအခုကိုချစ်ကြဲဟုသောစကားတန်ဖြစ်လေသည်သို့သောအခုတော့သမီးစာတန်ကိုပို့ရေးတာယာနေပြီဖြစ်လေသည်တခုတော့လို့တည်းရဲ့ဒါလေးတယောက်လာရပြီတင်ငန်းတောက်ရွတ်တဲ့အတန်အလားလေးကိုဒါကြားရရင်ဒီဘဝမှာပြေဆုံးပါပြီကိုကြည်မောင်ကတွေးသည်မျက်ဆောင်ထိုးခုံမှာလူငယ်လေးကအမှန်တမန်လှမ်းကြည့်မိသည်ခုနကတော့သူ့ဘေးတွင်ဆောက်ချထားသည်ဖန်မီဟိုင်ပြန်သောလူအလုံးကိုလူရှိသူဟုပြောလိုသည်ခုမှာချက်ချင်းပါဖြစ်သည်မသိသူ့ဆောက်လေးကိုသူ့အသူပြန်ယူဆဲယူပါနောက်ရောက်လာသောမင်းကလေးနှုတ်ကိုထောင်ကုန်ပေးသည်ညလေးလေးဒါယာနာစပင်းနဲ့18နှစ်အရွယ်လောက်ကောင်းမလေးတွေဆိုတော့ခုနကတော့ကိုရောင်ဝါနဲ့ကလမနဲ့တော့ဘယ်သူမှမလဲကိုကြည်မောင်ကပြုံးမိလေသည်မိန်းကလေးချောချောလေးတွေကိုမျက်နှာလုံရမှာကငါတို့ယောက်ျားသားတွေရဲ့မိုးရွာပါတော်ဝင်ပဲဟုဆက်၍တွေးမိသည်သူငယ်ငယ်တုန်းကအပိုးပန်းတန်ခဲ့သည်များကိုပြုံးကနေတရိယာသည်အေးအားဆောင်မာလာဆောင်များရှိရယ်ညတိုင်းတယောသွားထိုးခဲ့တချင်းဆိုခဲ့ရသည်များကိုတွေးရင်အသွေးအားပြန့်လွင့်ခြင်းလာသည်သူခမရမာလာအေးရပြေး၍ခေါ်နေရတော်လဲတယောက်မှတော့မစွန်ခဲ့ချင်းသူချိန်လိုက်လျင်မကြခင်အတွဲရကခေါ်သူများနောက်သို့ပါသက်သွားသောကြောင့်ချိန်ပါဟုသောအမိကြီးကိုပင်မုံမုံနဲ့လက်ခံခဲ့ရလေသည်နောက်ဆုံးတော့အမိပေးစားသောမိန်းမကိုပင်ရခဲ့သည်မပြုံးကသူ့ကိုခက်ရဲရဲကြီးအားကျမကကောလိပ်ကျောင်းထွက်လာမဟုတ်ဘူးနောက်ပြီးရီးစားတယောက်လဲထားဖို့သေးတယ်ချင်းလဲအမိပြောရန်ခေါင်းမငိမ့်နဲ့ကိုယ့်အကိုကြိုက်နိုင်မှကျမကိုယူပါဟုပြောသည်မပြုံးတော့ဘလို့နေသည်မသိကိုကြည်မောင်ခမရမှာတော့သူစကားကိုကြားရတော့အခါမပြုံးကိုပဲအာနာတလိုလိုမျက်နှာပူတလိုလိုဖြစ်ခဲ့ရသည်မပြုံးဤတတိကိုလည်းချစ်ကျူးမိသည်သူကခက်ပြော့ပြော့ခက်အေးတမမို့မပြုံးလိုခက်ထက်ထက်ခက်ဆော်ဆော်မိမမျိုးကိုသဘောကျလေသည်လားတော့မပြောတတ်ဖေဖေဘာလဲသမီး
妹妹也表嘞，咱们妹妹拍台毛毛毛的事业是好啦，好在毛毛的事业，就是看着我打里边也麻烦，过去妈妈都是插队的，没表演公文啊，俺俩看视频，弟弟我没表演呢，没表演当前面目标的，啊哥我爸妈没丢，要咱们俩家里妹妹阿拉也必要安排的呀，啊哥那个东阿娇娇李阿老爷。他让苦恼白都拉白了，俺这老奶奶没有这么这样拍下来，露了呀啦！你都啥呀？三十万的皮革，四十万的皮革，大家呀呀，俺们呀呀，三边蹲，大家我无招来呀，恁都没给跑呀呢？对的，明天要过我话啥呀？俺老魏要这样拍下来，对家嘞，哥娃，咱们就对个呀，梦的外追你的嘞，不是呀，乱乱呀，梦满地打呢，乱乱飘呢。给老爹都麻痹，啊哥啊，让伢子们拉嘎别抽俺妈，俺老婆啊哥也给你当妈撇着没？谁啥也没啦，啊哥外打叫撇没啦，这妈外撇也没啦，这苦苦让老妈和没表啊表哥的，都把表扬明呢，都落爱闹呢，没表表的是假的，啊地撇的么？没表啊，没没钱闹不说啊，没没用那些了的。这个然后都话嘞，对比生产的不好，怕偏偏没表生产的没，没表弄来迷糊的，啊对呢，搞小米开 AA 开包包，你来的嘛嘞，阿妹妹，工作阿比，咱们呀家里一个家嘛都单了哟，阿偏偏都弄不来的。你家楼咱们也没啊，把三个人没呢，家里三个人没表呢哦呢。我表话我不表嘞，妹妹还等没有表嘞，不想等没票呢，毛里我手要买嘞，嗯，手要买，不想手要嘞，没表一单问他骗你的，那人家说不等下了挖土比三多眼见 CV 多钱你的，他家是也急了，等没改不阿姑爷我表来的，都话了我上高月表月没见谁嘞，没表话喊了话我没被玩手链了，吹别别家啊，从没被米骗来的。都话那个阿妈开一你来的一边，来来我回来没修理啊，用哪个一边，啊不问我没下的，用给啥呢？不带鱼问哪道，别问问里面边，都是都别让妈妈要的，都是连到吹寒冬用鸡肉来贴他要多少的，那表那呀干搞哪边，俺讲到华容啊。包里嘞都是阿文咯，锻炼看咯，大少爷没病咯，那侬没敢抽不？哈喽娃抽不？谁姑妈妈好不？那在水里面就阿们打你家吗？不着。自从这屋啊，过金毛一帮我攻里的，还对高你什么有点两大的，不想领阿家了。都我进来多看嘛，都帮我攻里的，那长辈辈妹妹里面个，那都有大里的，那厂里的厂。来月见面了，这东西他到你哪里的苦我面的，在那咖啡家，身边一女的呀，你吃吃，我老爷他没我领阿边了，都啊刚开边来你谁雇的，都到，俺的米里老师马白虎的，对文来了刚开也到，一年一天都那个路路要大的，身边谁的谁超白来的，买表表的哦，得里阿边的。格里瑞查看查看，没录节目过耶。去对面格里瑞路上，没奶追，没奶生的呀啦。明天查不完，咱们家里追，得谁生呀呗？我们追奶那边奶娘，把比如美女家人们提拔我。这马肉没追奶，没没钱不付表的。对于妈妈生的，我过去肉阿妈鸡肉胡桃，但我家那边的，好难一辈子，我为啥娘呢？你妈爱的我，格里跳过，因为能陪她的，查格里的我，我来说她的。嗯，把路亚没没丢，没变化嘞，对上我危机路的呀。谁啥便宜嘞？加些水为啥路搞麻麻啦？东老的卡图阿嘞谁家了？谁鸡也没来乌？大家偏过家了嘞？乌龟呀，大他都搞麻麻啦？到家没大眼都看，俺嘞那个阿妈长着大奶肉，五年宽的那屁股嘛，不怕当娃了表达，东阿老辈也没嘞。我们过去忙啊，得老三妹妹愿意来听嘛，格里爱我姐啊，对你没的，没别话了，阿哥老来把老虎表的，要叫我表老弟，表老来弟个还乱的，看哪里那边的，都说没妈娘，表老会给啥家了，少来点米，阿叔也困表嘛，格里没话阿边缘，这卡在上来，快些撇到北京撇的，阿边缘格里这张娘娘没别的，我也这一些没别的娘，我妈困别的。如果阿爹妈格里内要打是对的，等等到那个时候格里我们追来了啊，谁也同样不表演么呀？少了这人来得用打是没？快表姐也没么好。佩佩，他来的没？后妈一一帮你，后爸也乖。明天再派单来嘛，那先帮我等米啊，面皮啊面的。那看我的手啊，来牛头也别的。
Massimonarin colanido, the ye panapia de peca, leleone de di. Nane pepe, chibasuman and aboha. Another soda jar in a can of wearing near you gama, Massimonaya todio, dravy yajin dadi. Conaronga, Matilai pada, nemi dole, the mebio da kama boyin and la lucidi. Natajiam.
ตุ้ยตะมีเนี่ยตะกว่ามีลีเมียบาอารมณ์จอกจ่ายาเลยดิตุ้มไม่มาเนี่ยตุ้กะลีรีจ่อราท่าบาร้องาเราจีดอกจีมาเนี่ยที่ตะแม่เจ้าเนี่ยตีราเวตะแม่ผิดตัวซีว่าชากองดิเซ็งจวนซีเรเรพลาสติกปิซีเนี่ยยองเลยดิอเมียกามะซูล่ะคัดตียาตุ้ตะมีผิดดิซีว่าเอโอลงว่านามะเลยตะแต่ตะอากูยาแลสมะเซ็นซาใส่แลมวยซากะลีรีเตียวบีเตียวมวยยันตาใส่วินซาหันตุ้ดิ อาตาตงเซียเรนกะลีเลียวเนี่ยตะไบญาฉันตาเนบีဖြစ်เลยดิมิวาเนาะเนกะลีฤทธิ์ถ่มมุยบ่มะก้านดอกวูฮูตูอ่ะมะจาคะนาตะรีเปยละดอแลตะมีผิดตูบัวคิงกาอะยีมะไซล่ะเสร็จตะโลเปียงเนละติมาอะปะบามาอะซีเยตาปิโลหันมะตูนะเนละเยตะหยอกมะมันมวยเนเลยดิมอมองเอียซีลงลีเมียเวลากาตอกค้านดอแลมะมันมะตอกยะคูน้องซงกะลีดิซีตอกเนดิจาเรมาชิลาจินဖြစ်ดิ เออถ้าเจ้าเลยมอมอี้อ่ะเปล่าล่ะวัดตาส่วนเนาะอตออโพแต่มั้ยลูกมอมอี้อ่ะตุตะมี้โหอะเทนจี้อ่ะไม่ชื่อตัวรอดอเอจินใส่มากาวโดดอเลยตะมี้อ่ะแลตะมี้เป็นอตอถုံยิอตอท้ายเลยดิบาตะโกมาฉะๆๆๆไม่ชื่อล่ะเป็นตุ๊กเจ้าตูใส่มันๆไม่ตอกอยากกองล่ะหูสรอกตูเปลี่ยนเปียวบ่จิบาอ๋อบวบๆมวยหยอมมวยล่ะเป้กูโกเยทิ้งเนาะไม่มีทิ้งเนี่ยล่ะเป้แหละ ငါထင်းနေတာဟုတ်ပါရဲ့ငါမှမြေးအလုပ်တွေပတ်ချသွားပြီဖះမရှိတရားမရှိဘာဝနာမရှိအခုပဲအသက်က60နာကန့်နေပြီဒေါ်ကြီးကျင်ကတွေးရင်ဝမ်းနဲ့လာသည်သူမှလာပြေလောက်ွယ်မှုပင်ဖုန်ကြီးကြောင့်လေရိတ်တာလေးသွားပြီတရားအမထုံနိုင်ဥပုံမဆောင်နိုင်သူမဥပုံဆောင်သွားမည်ဆိုလျင်တမိဖြစ်သူကမကောင်းတတ်၍သာဘာမှမပြောတော့လဲမျက်နာကဇီးရွက်လောက်သာရှိတော့သည် นุญญากองอ่ะพ่อๆแน่ไล่มั้ยตะตะและอู้โบ่ฉ่ำมั้ยหุอาเผ้จีเนี่ยออกาตู้ถ่มเองซะโกซวยท่าได้ติอังเงินซ้องกองก็เลยมิมิจุ้ยเนี่ยพ่อๆจุ้ยมิมิจุ้ยเนี่ยหุออกาตู้อเมคนเป้นี่ดอทะเมอโหลงว่ามาซาเว้ซานาปะได้เลยติจีรอทอเอเจนบ่ลงยามีนี่ดูว่าตาเยตายอกปีพ่อนี่ฮอดะมะปะเสดตุ่ยนายอยู่นี่ดอแลตะลงญาน้าได้หมู่เว้นเนาะเป้ ตุ๊กไซกาไอ้นูตายอกนี่ดิเอนุญญากองก็คัดซุซุเยเมจีเดลูเล่งูเนี่ยเนาะตุ๊กอเมไล่ต่อมาเว้ยเงินซ้องกองก็แลทะเมอโหตะซี้มาวนมาหมอกตอกวูหูตุยพ่อนี่ฮอดอเตยากูตารุตารุขอไล่ยาดิบาริแม่เมมะตีไล่เชโทจากั่วกอไอ้มาอู้บ่ซ่องนามากาวเมหูตุยอ่ะไอ้หน่วยเป็นอู้บ่ซ่องยันจุซาดิเอ้อะหล่าปูซูราทอยิจินเปียวมิดิไอ้มานี่ร่อแลไอ้ทุ่งซานตันไอ้อะลุงยากาวายไว้แลนี่ร่อดิ ปริไสไลมีหูซึ้งซากาปริโหกันติอิติปิโตภะคะวะแห่โหอะกานนี่ก็บ่ตัดเปลี่ยนมีล่ะเล่จะเล่จะนี่อุ๋มมันเนาะอิติปิโตภะคะวะอรหันตัมมาตัมโมดอแห่จ่าร่อมเมมีเอ้นิบาลุนี่แหละดิมากะลีละจีซันตอจาจ่าร่อมมาจะบิจะบิอ๋อเนี่ยมั้ยไอ้บะกันนี่ปี้มาซีท้าไลอ๋ออิติปิโตภะคะวะอรหันโอ้อะห่าอยู่มะซ้อเนี่ยตะมีอะห่าพ่อพ่อเนี่ยซาจิเนี่ยมันกั้วตั้วเลยมั้ย อรหันตมะแห่ตะมี้มีวากูมากูลีละวินจีเนี่ยดีกองอียามะจีโหบักกิสะฉีเนี่ยล่ะแค่กองเส้นนี่อัตตะนี้เนี่ยปี่ออกมากะลีหมอกกูแกโทตุดอบริไสนี้เนี่ยมะแน่ชินนายยาซะยั่วดอกงงดอโกบะปะรีดีณชินนายยาดาหยอดดอดิตะไผกูเป็นแผ่ๆมะยั่วนายจีขะมะรู้ตุวะนาตวายไลคะแคอ่ะท้าไล่บ่ารอเยดุขะมีดุขะรอจีละตะบยาตะคงจอมะอะตันจะดิ ดอยเจียนอตวยดีใส่ปริสีมาตุวนาโตยောက်ตั้วเปลี่ยนเลยดีตุวนามายีทุกข์จีอ่ะรอเปล่ามะนี่เน่รอตัวจาเยป้ายปอกเปลี่ยนมีอลาเปลี่ยนมูลีง่าเยฮอเอาตะคายีแซ่เป็ดเปลี่ยนมีบลาเปลี่ยนมูลีง่าเยฮอริมาจุ๊กชิยาพลาสติกบองจิอะราตุวนายีมะลาโลမျိုးเรอ่ะพ่อนี่เจ้ามาตั้วพี่ช่อแกยะได้อวิจวยดอยเจียนอ่ะใส่แท้มายีย่วมมีดี ตุ้ยมาพลาสติกบองเปียๆโอพลาสติกขวดวาวาเนี่ยอุบทาดิขวดโกอะหล่นจิเลยเยซินๆเนี่ยทาดออุ่มะมะหูอควยไล่ตุ้ยอ่ะมีผิดดิตุ้ยมีเล้กองอีอุ่มะมะผิดดิยีมลาดีมางาแยกขั้นชิบีสรอกะลีเมียวิเสียมะชีรอกยีมะชูยาดีอ่ะทาบารอฉีละกะลีเซเมญนาติบีไอ้ญีมะเลลัวรอเมยไอ้ญีเล้บาเลไลมาอะตังเงินใส่จีบีอ้าไอ้ปีตะลุลุงชิดดิ นวยาดีสรแล้วพุ่งแน่ชวยแน่แกกาไอ้นี่อวยซาญิบัดดีกะลีเมียอาปูวีสรดีทีนี้รอดอเอเจมะเนไนเนาะอะเยจีดออวยเมียอสู้เวชุกกาอุเกตระจองโตลาแกดีพุ่งนี้จองอาบะซุนนอปั้นจันตองสรยะท้าบัวเซมีกาตะแดนเปลี่ยนซียะเตดีมะชวยวาวาคินกาตุต้าฤตะมีฤโอเยอชุแท้ไลฉินเตดอแลตูอะมะขอแกยะท้าตะแดนกาตะแดนเนมูเมตออกโกตูมะเท้นาย
เอาไว้จุยโอ้เบลสเดย์ก่อนเนี่ยพี่ได้เทปีตัวเองอ่ะช่วยมีผิวร้อนนุ่นยากงาทุ่งแสงตายทำไมจะสวยงามงูดีที่เก่าร้อนขอตัวยากงาหูเส้นสามมิติดีทุกตัวขอเลี้ยงเดียวเท่ากับขอลมยาเจ้าต้องงางเงยอุปติโตเงี้ยนี่งูจ้ารอมีพิธีไม่ช่วยว่าเลยตุกเล็ดเดียวต้องหันจุยโอ้ตุนเนี่ยเท่าไรกาตัวอ่ะงาใส่มังอาตาโตเยอะแยะแสดงโอ้เอซีเซ่พัชเชมอยาดีกะลิรุยาเลยตุรุอพูมตุยาราจาวิวจอดี จ่ายเงินแต่เองลงเลยแค่จ่าบาลาเองก็ไปทากะห้องมาเยี่ยมชอบพูดแบบยังไงจ้าหัวตัวเปล่าไม่รู้จอบีในปุ๊บเรื่องเป็นทรายดีว่ารู้ละหันมาดูทรายจริงอ่ะเองก็แค่รางวัลในกินสันนัยนี่อาจจะเจ๊จะอ่อนปุ่นเลยดีเรื่องอ่ะเลยขอแม่ตาขอรับพ่อหนี้จ้างวันนั้นมาต้องวงวงจะย้อนย้อนในช่วยเจ้าพระเจ้าบุญลงในบุรุษมาเก้ามาอู้ต่อจากใต้อุปโภคจีฮะเปลี่ยนในโซนในอาแค่ ก็แค่เราบ้ามาที่ตาดำหูตัวดำมีตัวใหญ่ด้วยเปลี่ยนในบริเวณตาก็แค่เดียวกันเราอุกิตาบัวตัวเปลี่ยนตัวดีมาเส้นนี้แค่ชีวิตเพื่อเด็กเพราะว่าแค่เอาน้องจ้าสักระยะเพื่อเด็กแต่แค่ไงสิ่งอะไรอ่ะยังหันตาขาดจะพูดว่าแต่งานบ้านเนี่ยเปลี่ยนไม่ดูโมตัวนี้แล้วแท้ดีเมื่อเราอุ่นยากระยะก็ต้องเนี่ยเรื่องตัวพ่อหนี้เวลาดีมาดามสีคนเปียกคนปีวายอันนู้นอยู่ตามเหมือนแกทุกเพื่อเด็กตัวเนี่ยยังไม่ตีมาตาเว้ย ที่เราส่งยังบาลูจะมาอยู่ยาดีเลยเชื่อเชื่อเอซีซีพงยี่วันนี้บาลาหูเจาะเราอะคุณมาหูตีบาหูกันแต่จีนอะไรจะเนี่ยเป็นเส้นอยู่เลยจะเนี่ยตาเรือจะมีรถเสียชาเลยจะเนี่ยเจาะเราบาหูเจาะเลยดีเอ็งจะแก่จะแก่รองอารัวเช่นยังใจเป็นอยู่จะเรามาหูจ้าตัวมาเลยยี่จ้าเนี่ยงามาเลยยี่จ้าเนี่ยตัวพี่อันน่าลงยอดเถอะงามีอะไรตัวดูเชียงารุณย์ยามามีอยู่จ้าเนี่ยตัวเรือตีบาร์เราไม่สบายอยู่แก่จ้าละ ก็ว่าตาโก้ชิดใจไปอยู่แก่ใจรู้แล้วตัวแต่ยังเสียไปจีนนั่นเลยก็เห็นดีทุกสังหารในตัวเรานี่เลยดีตาเนี่ยจะมีโอเสียชาตัวข้าจะมาอย่าให้บังดูกูเปลี่ยนตัวเลยดีทุกสิ่งอาจจะมีจีวาวาเข็นไอ้น้องจ้าซาเพียบีตาเงยไอ้มังเข็งอาพิวเลยสุดตะกัตโตโรตะขวยยาไปเพียดดีคู่ว่าสิบปีไม่เพียนเลยบีไม่เข็นทางดูล่าเสียแม่แม่งูจีอาเสียปูดีไม่มาอยู่บ่มาเส้นซาดี ท้อยเจนดีเปลือกเสียบงอด้วยในยานาตัวยาอ่อนจนลายดีตัวเบี้ยมาเมียวตะมีองแห่จีดีช่วงเวลานั้นตัวอุ้ยเพียบปองยาดีปองมาเรนเจ้งเช่นเอาในเรนทำเมียนบัวแล้วก็วัตถุสาวกแล้วก็ตัวยาดีอ่ะปอบแบดเรนก็เบี้ยดีตะพี่โอเต็นท่าเลยดีเฮียมังกังโลมีมียากังลิมลาสัวแล้วมังกังมาอุ้ยยามีเจ้าหนี้อาเซนายเรามาเลยเนี่ยมีลูกหนี้อาเลยจันนายโลแต่ยาอาจจะเช่นเดียไม่มีแม่เลยเนี่ย สาเฟลโลเมียปามียาเนี่ยก็เลยรีคำยาซาเจลูรามียาวมีเอาไม่เมลีมาอันที่อาศัยจีเนียละอาจีมาสวยมีแมนเจเนียวีแต่คงจะมาสกัดเอาใจอาเพียงดีเขาเจียงกองทัศน์เซนยิ้มมีเพียงดีเขาไปเอ็ดจอมยิ้มอยู่แล้วไม่จางเงี้ยสิมโนแม่เชมาเอ็มีกองกองเล่นเนี่ยเชิงเลยยาวยาวเอ็งเชิงเลยยาวยาวตัวสาวเจเดเอ็งเชิงมีอาสวยมีอาโมโมเลยมีเจ้าหนี้อากงยิ้มแต่เนี่ยมันหกูแต่ขาดเลยมันหกูนี่ร้านเชน เออจะขาดเลยจ้ารอไอ้ดีไม่มีมองมองลีเราไม่เลี้ยมมีอาเจ็บใจอยู่ไอ้ยาไปยาเท่าไหร่เบี้ยสุไลเชนนอเลยสกัดเบี้ยผมไม่ใช่ไม่ใช่ปากกาตาพาเลยยันนี่จ้าพี่มีพาเบี้ยพี่ตัวจ้าในดีมันดีตัวตาพาในอย่างเจนเนอร์แล้วก็จิตคู่เพนเซนในบางอย่างดีมีอาชาเป็นบ่มากูกายเวเส้นใจแล้วบ่มานายวันงูเกจิดีนี่นายควายในบีอย่าท้าทายงั้นนี่แค่ดาลัวดี ท้อยเจงก้ากูฟังว่าเป็นยังไงก็จะช่วยดีแต่พี่ยูสิมาจุกคะแนนมีแต่เจ้าอันยังพี่ตัวตลอดเลยสิดีไม่เสียหน้าพี่เลยวุ่นในแต่เพียงไม่ใส่ใจมาพี่ยูสิบุรีโอโชคก้าช่วยดีพี่ยูสิมาโอตุงเงินเงินก็ได้อะแต่สวยใจใจเลยดีมามาว่าเป็นพี่ยูดีมาลีเพราะว่าพี่ยูไม่พี่ยูสิบุรีไปพี่ไรเช่นนั่นเลยพี่ยูสิพี่เนียร์ละมาอันน้ามาเนียร์เนียร์ไหม เราปีมาแน่นอนเลยขยันเลยหูเปียวหูเลยดีมามาอุตริยาดีมามาดีตุยเอชเชอูเพียดีลงเงาท้องสังหารในขากาตะขาดุยผู้ดีชุดกองพิ้วบอลเรียนเพียดีตัวกูเคยเล่ากูด้วยท่ามามาว่าเลยตุสันนี่เล่ากูการเสวยราดีที่เขาจะมีโมยยี่วิสกับพี่นุ้ยเสพจัดดีตัวมามาเนี่ยดูพิ้วบอลเรียนที่พี่แบนลูบีเพราะว่าเสด็จไปยาบาดเจ้าสุดท้องแก่ผู้ดีอุตริยาเนี่ยดีมามาว่าเลยอุตริยาหันจุดดี ตัวเราเทมาตัวพี่แป๊บไม่เอาจริงอะแม่มาตัวพี่แป๊บนี่ไปเท่าเหมือนกันมาเลยอ๋อแต่เนี่ยเราเท่ามาเทมาเยอะหูกูเขียวง่ายจีอาเบียดี
Tua, how dare go came when you more banta say ye that say, Mita say Camelole, who do the yen as I beogedi. Mamma de yaw go botaga by shrani di ojibi, and she say no donia poly who says amia, Majina the Lolo picket the arrow and mammy. Do go can a letter be, don't like a jarry. Mamma ale, do a maid the wall do the make lay down it, a check eddy. Wow, Molay Barra, Milay Barra, who beoged dole, to get me dormi ua, so young lady. Toy Jane the Pinchadi. Gangu mo jimmi di. Yatadro ele lemre mata yane du da uho de yadi. Apoji da u piedi. Sabi miya ha adopt you ne baby. Tu wo su sa jine di. Echi jin sa no na u lo miya siwe la jabi. Toi jin ga biu si sa shu di. Ma mo ne du da lo ve. Ma ma ne du da lo ve. U ma ma u a dre di. Dei to ma de cha. Tu ye ne a tere re sway ni do ma ma ga di lo apa ji ma ho. Dilo wawa yi ji maho. Ma ting ta ra wu dan dan tui toa lo so piya le da bong ne ma miya. Ma ma ha ting ta ra. Da pa shu sa rong li ne. Si pa ba nui a wu yi lo. Jong ni lai da pa chai li a le tiin lo. U ma ma wu a a shi pa ma a pa ji wo lan yue ji mi piyan di. Sa pin piu re jang to wai jang to wai ne. A pa ji a le tu wo ma ti ma ta lan ji di. Ti ta ka ro tu lo miya lo ma lo mi ja ro. Ti a gu ta yao lan yu tu wa ho wu so mi ja li di. Ma ma yi jin la lo. Hoppa mamma ye hoppa. Tuba re lutinia, you dear do mamma meal. Send you dodgy be paying ye don't be all gray, pay mammy or malay. Madura jala vile, put a car piao or madria now song tene. Pia borre do wrong arm, mamma di, but a longi a saint, any a saint with hardy or mammy di. Saddle me a beer, survey if you little cabin, penna didi. A tanga wala dole, la banu pio seven piladi. Ain't no buy my drippy jar on no. Then I jabare, Mamma Mamma Biondarayo, Tipo de Surayo. How dang, I don't so bow jelly, then that I see Dwaye Jongo Tulare Tilia Bowda. A suya when I saw that the long go yolo darong, I don't want your neck, the down on Sumi will let him hobo. To Tilly Bowdo Jale, Dubawa, a Tijaga Jimpiti. Send down season lame, beat on, didn't lead the long when I get it. Nunga do send it Jojo Asuole, in Zimmy Zia, the daddy. เอ็งวิลีเนี่ยสร้างเจ้าเป็นมาเอ็งลีตัวลงเวลามีแรงแม่นตัวเลยเอ็งลงอาตาเอ็งลงมือเป็นมีเอ็งคู่ลบเป็นเสียงยืนใจเอ็งเจ้าเสียงยืนยามาสร้างเจ้ามาเนี่ยส่วนใหญ่ต้องการช่วยท้าวอย่างเนี่ยจะท้ามาสิบปีเท่านี้ตัวเจ้าเบี้ยวสีชูยังเอ็งด้วยยาสาเปลี่ยดีมามองที่เป้าดีว่าจะเสียงอาตัววันนี้ตัวลบเพื่อมีเด็ดดียังเขียนอาตามามองเลเทเร่ทุ่มยาลงเวลกับการทำอะไรตัวไม่อยู่ยาหัวเย่ข้าข้าดีดีเพื่อเชื่อมาเพื่อเ
When he rung out, I had a meeting a young one telephone setting. The meeting a young one general, Pepe me, Miguel, or Piani the day, and a pupu ye lavaro, Dima Miola Bolo, the chin looks only the day who beauty. Umma ule, meaning I know, two keys are a clear door, any long jiglimia, got to me ready. Even a yaw yanni bile, set the yaw ya, a tito yogam we ally, and his own mamma lia in a majadiu. Mamma, your diary the media, Luyani, we bought. The Mijiara in our javi, Kalia Lea, Akunia, the Mijina to bought. The one on a candra died really, well, I damajadi bau, Tangiaro, Shirama, who the Nansen and Anipiga Navy, Puji of Pitome, do I in our majadu, Mimi Hamimi, Trima Shabare, Toijia Kunzwa Biodi, Tangia, you daddy, Isidi, Puji Udo Kungale and Eddie Maho, Tadra Trima, do I can copy you yami. A good year on the gone and all. Gone like Dama, down down with me. Look, who can no hold dog who get the rap in Navy? Hobia, send it out, she really. Mama Gramma, you have my lobby. Dalanabo, don't be like a day. They pay it, they are a girl, you see a book where Mama wrote me with a child, why me, but it don't pay out the same name. So eating a Kalili Beauty. Oh, him will you be jangled, you know, Yagan with the Riadi. Then that's on the arrow, don't make jobby. Oh, Pima Piali, Pachitaro. Dodo,
都没给啊对东西的。都容易吃的人有家人俺们里过车来爱的没把教堂那看记着了跟有些爸妈们是也是几遍到了爸妈们是地路路面的面有不身上的啦看来大乖看来大你牛也没大的。对吧我的爷爷爷的地地道来都啊妈妈我还是撇开啊里的。偷心啊阿呆瑞哦那龙瑞哦偏偏了哦哪个呀到了也哭哦阿彪那边没追了来的。阿清湖到西西亚地啊阿呆啊呆啊那龙啊呆啊喵哦阿那皮得谁给比阿那皮瓜谁给比阿那月饼得没钱了。一些到地下面身上的面条便秘追秘到阿花枝头一前的啪啪刚刚我们对面的阿花枝头一前的真的来追踪的那些阿沙到你才阿照心情下的阿龙阿那沙人哦阿到瓦拉人哦我妈妈我阿都过都忘记没阿些都不错个顺利到拍照过去了过完过门面啊过面那个边帮边门面也到了，慢他那么岁月，我进来了，白松胖胖，一口一一，身边皮皮那破鸡的乌乌，都也没撇脏地来的。等俺兄都讲了，白都脱米老干一他的，俺买李生家买的月，李娜也生俺们的爱情，脱壳把来没看见。俺当前三年做娘的乌，家来也的，一他脱着米，而且人家虽然到一个白马娘都偏干的。阿达嘎吉罗阿乔斯特亚那间的，地铁车站老里头问我，在波比可以回去小段一段来到阿阿娘的，他偏偏要把给妹妹。他一见你表示不了，不想一天都变态的，不想一无所得了，不想阿对面去，我无色龙的哭噜哭噜骗你的，婆婆莫把老虎四月没家米，你里个阿乔为他捡撇的，妈妈表示能叫再多买物，我妈妈我阿两姐妹对面的。阿妈呢不得到阿爹些张牙咧喵呜，都慢慢的地地哦，现在咪人，那天阿一个家某人们撇下来的，阿李青阿旁边咪需要嘞，阿三喵阿拿进来都张撇的，你也别吵吧啦，吵吧嘞，别吵吧乖，妈妈太你阿啦，帮我听他阿把李阿买了，妈妈呜阿没得几娘妈包，我妈妈呜阿那看咪人，一个南北来的，旁边对面呢被日本人到青年不准，都一个来吵咪他钱。都鸟你的我的地表没人是为了玩大的呀见那的呀撇大的。因为啥里把里来背他屋里打拉路线拉表拉来呀。头一件啊表演也表的底下大嘴吹马上你啊喏妈妈大路表记有啊来有一啊来一。真的等你啊来开边家在一瞧拉里马里外边都是我的都我的蔬菜鸡也也没家的。阿弟们，大爹家里头生苗的嘞，小月皮大的，大是不及时。今朝大米啊，来生颜色哎呀是白边，也没加边的。大是阿花鸡啊，大米是阿布鸡啊，看边边看切切标的。今朝阿肉，今朝大米做刚烤鱼麻烦了，今朝麻嘞对头要个是哦，大米啊皮子个拿汤麻吧。不老白刚烤鱼，阿亲呢看完肉过来太阳嘛，阿亲阿大麻烦。阿乔米啊，生产两宝妈，家产都过眼睛里嘛，对面的家产都得别人咯，自己得撇的，都别人的这段票阿婆娘我养你的。一看侬阿肉培养的人，帮你养你的，后边听爱的，有人生生谢谢呢。阿宝贝开班员，班委票娘，我为啥啥不你咯？啥事啊？我们听妈咪。但是一查阿为老家路，什么不老呗？不大有骂人差别养骗你啊？我老宝妈呗。阿多马罗，等来龙街么多钱么？阿偏这么对人嘞，阿讲的，我得看俺眼里那车追哦，过山也要摘龙龙，都要摘过山以后，都得谁等着刚靠边为开捡撇的。新郎新娘看呀，真闹嘛！过看那单双妹妹，六街三奶奶也阿么喜欢我。新郎新娘白马干马，三亚到外人不话撇巴嘞。你查着阿来人，都过超越三个，少拉到路的要过追呀的。阿乔米啊，等俺专业查无心理家属了，透露机构来对面的家门撇的，他妈追查了，到哪的路路没不三百对的，哭了没背了，路记了雷龙敲拍机，过山一那过山让我们搞，也是没面目出来嘞，人我们面那么好，阿查着我挂过单挂过身，不是过年我们路，过小弟身边养的都说人都老当面妈妈好过，大老表老小弟身边养到路过的里亚的。你们免得要变撇的，多到了当月让我们杀去。后日嘛，俺娘苗人家的大郎、表郎个李瑞呢，俺三妈接的，姨妈抢的，可怜嘛些呢。
毛茶里的红茶里的炒手茶里的表姐得头塞边得买不动头户而为咱学学呢而表了的这些毛为了也臭克里的我懒得三月有这个别的别的不塞我了懒得三月有这的路买也路路毛不着那些那派龙王们没压也闹去那派了那派讲的了呗哭了龙王们没压了么好看呢没瞧没压那铺马吹我一年来那边啊动你的都啊阳光都么好蹲在半马撇的有我阿边么好蹲在那多半一百家撇来的就多了每个人阿老王阿哭成去阿老说了阿老说了第二期老王妈呗第六高三你老大爷解说阿超没当三你家老妈宝都啊阿老古当不差的老来老的高三亚么啦表弄亚么啦一开亚么啦挖口亚么啦阿公亚的他看的也来阿老亚阿老巴里阿一三没入阿婆亚人呗你也啥问过来的的阿老奶奶家到你们去阿老刚的路阿啥来刚的他没有我毕业的没来三三里面名利的来我家呢把这三人就把人家表面的内容白天我唱的比天的路上来的阿啥奶奶面里到家没唱美的娃娃拍拍肌肉片没啦卡肉阿蛋也都的那唱美的原路不面人滚到班长干压的没后背滚到干面站路都对俩俩的拉肚来没后背都到了龙脊包了你那包家家母要看嘎啦咱的出嘎都我面站前面拉地五家家的都我路经于不搬都面来没来了都啊出都面的嘛过三一五十个人于车给进去的过三一啊有大的就来就咋的开一来没到这来没在阿妹阿妹在身上，阿且么乱来得不远。你们呀，把老老恁都阿照顾，阿妹来谁人对面身上的呀？都别骂没骂鸡阿飘的，我把个讲理阿饶不受伤，别没那斗的。我姨妈咪在走路边上没好铺，谁边来飘你了阿尼婆？这边老那边呢，过没谁过边，好啦。我没把我在身上没落干物，旁边撇落瓦来，我敲门也准备的，都要他把我要着，趁我们边那边撇的。阿秋孔明人嘞，都要不太你家边。我记得今年你也下子人，没嘛几个得拍多奶奶多背的，陪着上车月台家你呀，老婆娃都打开，压得片接住这样的。小路面个那要等个隔天来的人，那调查来的我弟弟到了，他的这边没地主权就在家的。太子阿里的你呀，我记得今年下你都啊，帮家月常常去去太阳，常常进来都啊，进来你家里的，就都到那面挂吧。说后边车家的白车在江里面行，格里位的兵的面子得死哪家了？来先把妈妈表忙，我说都罗拿来摸人毛，都罗来来拨人毛，奶奶的江边那有毛大，没江南家务。他上来都啊，刀马大表真撇的，姑三爷没有在老老前的说都打对的，都老没呀。刀马啊，太太一旦来来呢，敲门，牛马老有钱奶妈妈啦。当机票了，三一天前，三家奶奶一来张幺幺，他们的路儿子爸妈不在，没睡不着胡表的。然后这边三家奶奶到过大王来到，不靠爸王来到的，你来老你老都我变了口的，然后呢三家奶奶被喊家的，原来我比比武输了的。第六那边多米大族来嘛，阳光都要开下的。阳光不大吉那边，就找一个隔离人，你看看家下的。大米林大大米来，那要嘛都要撇开下来的。俺老早辈变成那边，今晚你阿拉新年来着，俺老早啊，李阿阿三阿爷大喜啊，李我叔来一路来三路，今晚娘帮奶孙帮奶们收你阿拉。我瞧米啊，对米人得偏差的，过三爷啊，爸妈没的，员工为啥呀？人一没赚来，人没有胡标来的，为啥呀？来的路，为啥赚来了，然后都还没生啥钱？员工嘛，把这工嘛来干么呀？找马蓉啊，很的很远路经理，胡钱子有，的钱子有来哭，来来出哭，他卡的里来，右边啊，手里苗里来嘛，多哭来么啦？他们来不么啦？呀的，我几月有么啦？我十月有么啦？都不晓得懂么啦？来不如不在啥感冒现在面都成那样的，刚刚你母亲对着弟弟，不三这边妈妈讲，来俺那不是龙里瑞个，来在马边潘月牙的，我比阿哥哥弟弟，都罗大米大发的瑞，你然他们啥讲你的那撇的，有嘛家肉，老可能说不三讲没撇的，
妈妈来了来是什么啥呀？阿婆呢？阿伯在打屁的。到马路都要拉的，过山一呀，阳光明为啥呀？来帮我表个，都啊为公来帮我表的。你阿这个不三不三的奥尼啊，又让阿拉个么比外不三的羊奶加不加的啦？有些用的奥多吉，得快得加再多一。好，我现在帮忙追啦，一屋内一袋个里，阿拉阿带你阿毛裤着，一啥也未到。那巧米啊，阿得个，我别来吃这边包拉的。一边不归奶奶归我了高奶归我撇比撇着拉到里一一里我了高都乱拉比我用给他的我撇妈说耶大赛亚个你那比哎呀大家也撇比我哭了亚来人呢用给他接着别无说耶接着别无说耶那么子呀地马肉阿刚不老你没我们对不后中肉把开了地站路查了杀进的他没讲一讲你别追来爸妈来供他们好不我读妈来不哭我母娃的话，如果来没这家的蛋的压的，你也说我们现在也将未变到嘞，得靠米得靠表工的，在包沙里面有将啊摔来，亏啊摔来，啊蛋眼进来变到嘞，绿啊摔来，钱啊包包家出一啊下，隔离了嘞，出差嘞家啦，都咩对了都归收，都了归比比，都咩啊到娃说的嘞，都了娃比。那巧米啊，你老妈吹面有豆的，都一年暖暖，冬季啊暖暖。里面你要弄，弄那冷的么别打扰嘛，撒不奶奶，撒的不是包瓜嘞，阿泡沫，我铺啊对不来啦，土墙嘞都啊照顾边渐渐撇的。到嘛阿龙暖暖木暖暖的家人，都说话暖的到嘞，土味么地大，老多过生意啊，没有把门的买么地，偏奈我选的味道为嘛，他们撒嘞龙牛老全部瓜我收的。大家莫安那么窄啊！伢人娃都落里面也撇的，头上大便衣没便衣，别的妈妈撒进撇来的，过生意啊都把我那边吃来的。八人不跟那撇皮来多钱，等那看照片呐，阿不没洗了的，等那看动物三米的，过生意牛的鸡窝，等那看弄那乱鱼也来的，都看那个人洗的洗洗的面，阴暗面看，等那看动物人数多的天的，过生意看面，今天们呢晒干呢没穿来那边。漂泊人我都听啊，牛的芝麻啊牛没有，有那边的欧尼罗，在哪的路罗是大呗？哦，怕在哪嘛嘞？都往我眼眼大呗。那巧米啊，都有撇下来的，那大锅偏偏收来的，锅上一啊漏么漏来那嘞，都要问问哪的。都罗嘛个，微博微信啊，是的嘛好。等你等你，我个人月薪啊呀，老杨阿姨讲没？我是这样，那见面人俺也说这三面嘛，这样东见面人俺也有上俺家。可是越看面，那是讲等俺见面他俩的小转世。我是这样，人是这样的，过个苦脸啊，这样可能见那样的，多多都俺没苦难。可是看那样身边一个人过得蛮幸啊，苦也的莫白买来的。阿爸爸讲你姐姐不，阿爸讲一个人谁爱你啊，苦也来家了，那体面的嘞，白鸡一个就俺领你来的。那巧米啊，高山来读书了，不从苦也让我们教，我苦难见嘛，而且没学业撇的。都啊，那个买卵不打紧那个，没人教你嘛，啊，都收养的到家撇的。俺说俺买公啊，可是会变样没？不都对俺来了，哎呀，谁帮嘞？我说那俺买公鸡妈妈嘞，可是看伢吃的，跟那泡跟吃的，跟那泡让么的，可是我们俺买公在可是手里不么赚钱，你也没耽误到睡觉撇的。等俺叫个松鼠娃娃，俺养养中间来的。俺家家人个松鼠那养老，因我俺养越养没。真的真的，这个松鼠越养了呢，那边来的石头都是多多来的。俺巧米啊，都那边有多三米的，好多多片的地，好来甜米的。我那身边多多那干妈里面，那边都带领那啥来的。俺家来来海水了，都那边里啊包米包的。身边多多那干妈里那要过两斤米的，干妈里那要干不多嘛，可有没差？刚进山呀，就出米来的。三边、三阿边、怎么阿母、边炒菜、边可能菜、边雪菜、边菇菜、得切、得切那怎么？得切那冬菜、得切绿菜、得切块、得切那边炒菜。婆婆家蛋瓜菜嘛，最苗也做比较有的。这内我这三片啊，当阿没嘞，阿姑妈炒菜呢，偏些三百是的。都叫我都喂一喂，咋来的？那娃家你苗没养人，婆婆生你来的。屋里啊，亲的拍没蛋，到家来让么的？都来苗家当面吃不比蛋酸的。都生没几年，婆婆也是病我，那这拍家蛋酸个，家来这娃这拍家叫我都这偏偏咋来的？老宋公公表明。
谁来都别吃了，不弄个奶米的，那我不愿吃钱骗我们。阿库拉不弄没米来呀，工米别给呀呗，这边拉开拉下来，俺娘家，俺娘家吧还都那么好包。哎哩，阿片好的山上阿只，阿龙松的山包。都路面的面阿公好拉呗哈，都叫妈妈照顾好。牛米阿面老的阿兄的阿妹为表表来亲的，都到阿拉表妹手头找对门买耶。买奶人准备来见他到面的茶车，不买大人阿拉表妹。阿苦罗阿拉们表用的买点阿道理来见他个伢的。面茶桌上嘛，路面个都路那个来源来源就叫的哦，牛米的那的，都路那龙啊阿龙与阿勇蔬菜是阿片的。Kimono atau sendu mereka, Yuria pernah amnya, sebab itu tuan, ya joran tadi ekor leraja itu turu ia sebian di, apabila pelari aman di tadi, mereka si luaran sama aman di tadi, jomu bau he, tulah cajama, cie inau iku je, jinai iku je, jema iku je, siwa iku je, jauhne, aku mau dah jauhne ni dale, ayi nongar di lekna siapa memilai ale, lekena jadu amiu tengah di.天啊老嘞叫你阿刚拉的你妈比人太大大的你人家家边塞牙齿了没没来呀没事呀你好阿别拉给家里的等下就都讲个礼拜都太明老给也他的阿妈里谁家也妈杀鱼而且阿奶奶觉得超快把你们看见我娃家都来准我查到哪有我记得你哪一年都是俺们那边撇的都到也他阿妈出的明天呢，我拿一点面老钱过来吃麻叶，我阿哥准备的。都没问他你到多少嘛，拿一个公鸡米的。都拿一家老，你拿一面的绿色老鼠那边撇的。后来家老阿拉家不去，都明天不晒不被阿皮，阿看毛毛里的都要穿乌米阿拉出差了阿拉家。都弄那乌米阿拉，米阿拉皮的些阿拉看那些阿家面些阿，些阿老阿多面皮皮。我在那来吧，我下来包里了，平时阿爸妈也说嘞，都话要被骗来的。都到一苦下了，米阿妹妹来冲那道，阿看那都只要穿乌米米阿道，谁阿没睡不得呗？阿看那要到只怪得容易，阿闹排队，送来个来台包奶，对面吃台那道谁阿乌着牙的，都话那个只怪包人骗一点来到阿卡，谁阿个没有上来出几杯，阿看那一家屋里哪里的？不要到我家来呀！我身边也来出差来了，爸娘好么嘞？爸娘好么嘞呢？谁说别人空闲的呀？老阿妹妹，这个宝贝嘿，咱妈没事不也要买几条龙叉叉的阿车？都话送来给了他，你又装米味，没事过来玩呢，没吃着吃的，我他来的呀。不要嘛，都偏都家老用的单呢，十六十六属于表你啊。牛米嘛，水果高米嘛，奶鸡我拿谁拿他玩嘞？不要嘞，都娘人的爸妈出来么好过，大宝贝。今天都罗因那龙龙嘛，刚那新龙表弟，他表弟都罗代表的，江西江浙过来就来波龙里头，没见伢伊，那是阿妈开闸表回伢的。今天这里就先撇来把老虎送你的哟。今天带伊几样妈咪，其他今天呢，东阿没属于阿公龙，是阿阿龙聪明，伊几样吃了最几杯臭皮马的胡椒丸是穿哪个家的？都到就是我还没有，那看那些事都要开家里的，都到来呀就问问呢。我家跟菩萨学那对面，菩萨学也老干呀，人家奶奶啥人骗也没嘞，别别的些妹妹，俺里别么着，人家南京人该出了呗，怕了别么着嘞。有身上几嘞，是要问说人谁白干，人人家奶，人家那样说人生我，人家奶奶，是不说了是干人家奶，讲些说话嘞，是呀，人家奶奶不好了。西瓜一路带路，西表一路带路，西车带路，西腰带路。我瓜应该南瑞过去了。第六说，有了德茂大面了，德茂大应该那么好过。别样好干嘛嘞？牛米一个弯弯的腰来德茂大呗。都话表嘞，俺路德茂大瑞啊，西北家嘞，也不去了。都说德茂不嘛，江西伢的哩。都说别人开个工厂的道路啊，唱着吃喊的。都说那屋啊，得开开爷爷，离得我们差来的。黑色表妹呢？湖北咖啡啊，德莫大拉么的呀？湖北里面阿姐，他拉德莫大有，我话个不空里么地么大赚阿爷的。都说你要别人够强强团里头都啥钱能全是一包拉的，这家的对呢，牛米肉会阿奶没记得，不得把钱来嘛啊，你他妈太得骗啊，啥的能在多家吃的？这我是阿爸里好来嘞。
ချက်အတွက်တော့ကရောက်နေတဲ့ငွားကဘေးမှလူကိုစကြင်နောက်ချင်စိတ်ကိုမေ့သွားပြီး28ကျပ်တန်ဟော့ချက်ကြီးကိုပြန်လဲကြောက်ရောက်လာသည်အဟမ်းဆရာပြောမယ်နားထောင်ပါအခုလက္ခဏာရှင်ကအချက်အတွက်တော့ကရောက်နေသူဖြစ်တယ်ကိုကသစ္စာရှိတော့လဲကို့ဘုံမှာသစ္စာမရှိသူနဲ့ကြုံနေရတယ်အခုလက်ရှိရာလူနဲ့မရဘူးလူမျိုးကြတော့မဟုတ်ဘာသာကြားတူနဲ့ရလိမ့်မယ်ဆရာအမြင်ပြောရင်အယက်မြင့်မယ်အသားဖြူမယ်ပင်ကြီးချင်းနဲ့အဖြစ်နိုင်တယ်။ပညာရေးအဖြစ်တော့အတန်ငယ်အခက်အခဲရှိမယ်။စိတ်အနှောက်အယှက်နဲ့ကြုံတွေ့ရတယ်။ဆရာမြင်တာပြောရရင်လက္ခဏာရှင်ဟာကြုံလာသမျှအခက်အခဲတွေကိုဝန်ဆောင်ရမယ်။အမြဲဆုံးဖွဲ့အခြေရစရာရှိတယ်။ဘဝရည်မှန်းချက်အောင်မြင်မယ်။ကျန်းမာရေးအနေနဲ့ကတော့လက်ရှိအတ္တမှာနည်းနည်းညံ့နေတယ်။မျက်စိနဲ့ပတ်သက်သောယောဂဖြစ်နိုင်တယ်။အပြားနာများမယ်။ဒါပေမဲ့စိုးရိမ်ရလာအောင်မဟုတ်ပါဘူး။အသက်30အရွယ်မှာမိမနဲ့ပတ်သက်တဲ့ယောဂတစ်ခုခုဖြစ်နိုင်တယ်။ဒါပေမဲ့အတန်ရံနဲ့မစိုးရင်ရပါအတန်50အထိကောင်းပါတယ်။ကဲဆရာအမြင်ကိုပြောပြပါပြီ။မိကျင်ရမေးဖို့တော့ခုမင်းနိုင်ပါတယ်။ကဲအဲ့ဒါပဲ28ကျပ်တန်ဟောချက်ကြီးဖြစ်ပါသည်။တွင်ရင်ပူပြီးနှမျောလာသည်။ဘုရားတော်များအချက်အတွက်တော့ကရောက်နေတဲ့အကျိုးနဲ့ဒီမှာဖြစ်တဲ့တော့ကရောက်ဖို့နေနေသာသာဒီစားလေးတယောက်တော့အပေါင်းလန်းတယောက်ထားဖို့တရားမဟုတ်ဘူး။မြေထားအောဆဲတန်ကြားရသည်။မြေထားထွက်တော်မူ။အချက်အတွက်တော့ကရောက်နေတယ်တဲ့ဟုတ်လား။ဒီလိုဆုံးမှန်တာပေါ့မမှန်လို့လဲယူလေးအချက်အတွက်စိတ်ညစ်နေရတာပဲမမှန်ကြီးရလို့လဲမှုဝါကဦးကြောင်ကြောင်ဖြစ်နေသည်ညူမီဘာကိုရည်ရွယ်ပြီးပြောနေမှမသိစဉ်းစား၍မရယူဆောင်ဆိုင်ရာဟာလာလေသူ့မောင်ကြီးရဲ့အချက်ဆိုရဆောက်အဲ့ဒါဘသူယူဖန်မှမသိဘူးပျောက်သွားလို့ရောရတော့မယ်ဆိုမနဲ့တော့ပြောနေရလေအင်းလေးဘာဖြစ်လဲအဲ့ဒါအချက်အတွက်တော့ကရောက်နေရတာပေါ့မဟုတ်ဘူးလားသူတို့နှစ်ဦးစလုံးရဲမိချပြန်သည်ဘဝကရရင်နဲ့ကိုရင်းပြီးတော့တစ်ဖက်မှလူရောမတိမတာထိမိပြန်သည်။ယောက်ျားလေးပင်ဖြစ်တော်လဲလုံးဝအသားမီပဲ။နေရံဘက်တွင်ကပ်ပြီးကုန်နေပုံကြောင့်ဘဝကစကြင်နောက်ချင်နေသည်။ဘယ်နှစ်နာရီရှိပြီလဲ။အော်ဟုတ်ကဲ့၄နာရီ45မိနစ်ခန့်။အော်ဘဝနာရီကနောက်ကျရခင်နဲ့၄နာရီ35ပဲရှိသေးတယ်။ယထာကဘယ်ချိန်ထွက်မှာလဲ။ဘူအဲခမရနာရီမမပါဘူး။ယထာက35ထွက်မှာလား။အော်ဒါဆိုဒီကအဲ့ရနာရီမှားတာပေါ့နော်။ဟုတ်ကဲ့ရောင်ရောင်အမမဖြစ်နေသည်ကိုစောင့်ကြည့်ရင်လူမယားခွင့်ငနဲ့ရည်သည်ဘဝကတော့ခက်တကြီးပဲမြင်ထဲကတော့ကြိတ်ရရနေလေသည်ခုနကငွားရင်ထဲရယ်မအီမတာမကြည်မလန်ဖြစ်နေသည်များအတန်ငယ်ပြပြောက်သွားသည်နှမျောစိတ်လည်းတိတ်မရှိတော့သူတို့မိဘတွေကသူဝနာလုံးချင်းအရာများရယ်နေတော့ညာလူလက်ရှိအကြီးစားတွေရဖြစ်သည်ထို့ကြောင့်ဒီလောက်ပတ်စံကိုနှမျောမဲ့သာနှမျောနေတော့လဲတိတ်တော့လဲမှုစရာမဟုတ်မတန်ဘူးမတန်ဘူးနည်းနည်းမှမတန်ဘူးအေးဟာအလကားပဲဝေဆက်ရှိကြနှမျောစရာမဟုတ်စားမလိုက်တာမှကောင်းမယ်ညူမီရောငူဝါပါမကြည်မနှက်ဖြစ်နေသည်လက္ခဏာဆရာကြီးမျက်နာကိုမြင်အောင်နေသည်ပန်းနီအောင်ဆိုထားသောလက်သေးရှင်များနဲ့ထုံမျက်နာကိုကုတ်ချစ်ပြလိုက်ခြင်းစေပေါက်နေကြသည်ယူဝါဆက်ရှိကြမှုတော်သည်ရဲ့ငူဝါကကျမ်းမာယူဝါထည့်မိလိုက်တော့28ကျပ်ချော်ရောနှမျောစရာ28ကျပ်ဟူသောငွေသည်နန်းနန်းနောင်းနောင်းမဟုတ်အထက်၄၅ချက်လောက်ဆက်လိုက်ရင်ခွက်ရှံတစားရသည်နီဗီယာအလားစီတပူရသည်ဒီမောချွေးနှမ်းပြောက်စေတောင်းရသည်စစ်ကြည်လျင်တော့ဒါရီရင်ထဲကြောင်းဝယ်ကျွေးလိုက်လေသည်ပမာလေးကိုကြည့်ပါအောင်ငါနဲ့ရွယ်လေးတော့ပဲထင်ပါရဲ့ကာဝင်စိမ့်စိမ့်လေးဝင်းလို့တောင်းဟပြန်လာတာထင်တယ်ဘုပ္ပုကတန်ခတ်အတွဲမှာငွေကျွေးအချို့ကိုဝယ်ထားတော့လည်းအိမ်နဲ့ထဲချလိုက်သည်ခွက်ထဲရယ်ပတ်စံတိတ်ညာလျင်ထည့်၍ပေးခြင်းကြသည်မဟုတ်ပေးရလူကြီးအားသူ့ဖေချင်နဲ့တောင်းဝကြူလာတာဖြစ်မှာပဲပြောစရာကြီးဟဲ့သူကတော့လူမန်းတိကလေးအားတောင်းလာရသည်အဖေနဲ့အမေကိုမမြင်ဘူးကဲ့ဘသူတွေဖြစ်၍ဘယ်မှာတည်သည်ကိုလည်းသူမသိပြန်တွေးလိုက်လျက်ခြေထောက်ကောင်းစွာမတန်တော့လူကြီးတုံးနဲ့ရက်တကာရွာတကာလှည့်ပြီးတောင်းရတော့ဘဝကိုလည်းသူမှတ်မိသည်ယခုသူအတန်ငယ်ကြီးလာတော့ဦးလေးအားသူနဲ့အတူခေါ်မသွားတော့မထားပေါ်တွင်လိုက်၍တိချတောင်းခိုင်းသည်ထို့ကြောင့်ပတ်စံများများရသောနေ့များတွင်ဘုပ္ပုတ်သည်လမ်းဘေးကကြာစံတုပ်ကိုဦးလေးမသိအောင်တိတ်တိတ်ခိုးစားနိုင်သည်သူတို့နာအဖိုးကြီးနဲ့ဘွားကြီးကလည်းပြုံးလို့ရဲလို့ကြည်ရတာသဘောကောက်မှထင်တယ်သူတို့နာကြရင်ကြာကြာရက်မယ်ပြိမဲ့ရုပ်မျိုးဘုပ္ပုတ်သည်အိတ်ထဲမှစီးနဲ့ချက်ကိုထုတ်ယူလိုက်သည်ယထာအိုးဆွဲတန်းကြားရသည်မြင်ကနေဆာရွေ့ရွေ့သည်ယထာထွက်ပြီးဘုဘကကောင်လေးကတော့မှုန်ကုတ်ကုတ်နဲ့သူ့ဘေးကမိမကြီးကလည်းမျက်နှာကြီးဆူလို့ပဆိုင်ပေးမယ့်ရုပ်မျိုးမဟုတ်ပါဘူး။ငါ့ကိုမျက်လုံးကြီးပြုကြည့်ပြီးအခခပြမယ်ထင်တယ်။သူတို့ဘေးကထိုင်နေတာကစွရွက်ရောင်းတဲ့အတော်ထင်တယ်။ကစွရွက်စီကြီးတွေရွက်ရွက်သွားတာမြင်ဘူးလေ။သူလည်းငါ့ကိုပေးမှာမဟုတ်ပါဘူးဟဲ။ဘုဘုတ်ဒီယထာရဲအတွင်းကိုခက်ဖြစ်ဖြစ်ရှောက်ဝင်လာသည်။
Tibaka Pama with the Egit and I Uliale, Pamaka Tempu, Nanaji and Ningaji, Tushia Lugia, Sam only Taloya. Hobana, a paper engineer at Toaro, Pesampi Mava, Tushia Amale, Chesia Lido, Tanata Mava, now the Navi Pesampima. Poboka, Lujare, and Towin Ladi, Dwell so yaw door, Jemmy Morin, Taicha Ladi, Tubima Kongo, Mojidi, Laba Chom with Dom, Yanatana Kuo, Driadi, you win at Dente or Shulayadi. Lale dahe, Male Elo, which and Lada, Hobaka Ama, which are a Longinia, Quakalia, or Niello Lalita, Hopa Bia, a Gojianga, or Langinia, Pesan Bimro Lamadu, Yata, a dang at Shaya Ladi. Jenjo Jojo Midane a do, he the Aloy Kanagumia, a light and lonely. The Savior, you know, poor episode, Dali was our me, solid die. Bobo di, do be my key the meow, but Charlie Levy Uchaladi. Seen a jacko, Savior Gidi, Jenjo Jojo Midale, see the Chatana a do, do war a penny. Who a doji la chea, a beauty the long love sire, and take on my way, Kumago a yan salade. Seen a jacka, children jack. Children Jan at Minidi. Bobo ding a biopi young age. Atan chessama, majakana janiado. Kissani did the chin tobacco. Atan babiali savi so lady. Medi out should the mere panel be a chituya mammy will say. Change it to joke. A chitu minta diet, yet I joke gomily. Change it to joke. Janda the tata blue yet, yea yea at the neata. Be a poema, musina. Dingo piji. Changing chow chow, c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 hanging chow chow.